ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အေအေမှလုံချလိုက်တော့ຫນွေဦးတို့အတွက်စိတ်ဝင်စားဖွယ်ရာလေးစားဖွယ်ရာအကြဖွယ်ရာလောကကြီးတစ်ခုတည်းပြောပြပါပြီနေသိမြင်ပါမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်အေအေကနေပြီးတော့မှာနော်အေအေကနေပြီးတော့မှာဒါကျွန်တော်တို့လှုပ်ပြလိုက်တဲ့အကွက်တကွက်ကကြောက်ခမန်းလိလိပါပဲနော်အေအေပထမဦးဆုံးမြန်မာနိုင်ငံမှာဟိုစိတ်ဝင်စားပွဲရာမျိုးဖြစ်သွားအောင်ရင်နောက်တစ်ခုကအပြောင်းအလဲတစ်ခုတည်တည်တသာကြီးကိုခြားပြလိုက်တာကတော့အေအေပါပဲအဲ့ဒါကတော့ဘာလဲဆိုလို့ရှင်တန်တွဲမြို့နဲ့ပတ်သက်ပြီးတော့မှာနော်တန်တွဲမြို့နဲ့ပတ်သက်ပြီးတော့မှာငပလီမြို့မစင်လေစိတ်ကိုအရာခတတ်တော်ကအပီးတက်သိမ့်ပိုက်ပါတယ်အပီးတက်ကိုသိမ့်ပိုက်ပါတယ်ကဲအမျိုးတို့ကြီးတက်လာခဲ့ကြ194ယောက်ရှိပြီနော်194အယောက်100ရှိပြီမြန်မြန်လေးတော့တက်လာမယ်တက်လာတဲ့လူတွေကလည်း line and share follower လေးတွေလုပ်ပေးဖို့အတွက်ဒါကျွန်တော်မြေတားရခန့်အပ်ပါတယ်။နော်အဲ့တော့အဲ့တော့တန်တွဲမြို့နယ်မှာရှိနေတဲ့ဒီညမှာတော့ဒါတကယ်ကိုလူမှုကွန်ရက်ပေါ်မှာကြေးကြေးတဲပေါ့နော်တကယ်ကို hot နေတဲ့ view hot အရင်ဆုံး hot TikTok ထဲမှာလည်းဒီကျွန်တော်တို့ဒီငပလီမြို့မှာရှိနေတဲ့တန်တွဲမြို့နယ်တန်တွဲမြို့နယ်ငပလီမြို့မစင်လေးစိတ်အရခတ်တတော်အပိတက်တိမ့်ပိုက်တယ်ဆိုတော့တရင်ရလဲတတော်ရဲမှာလဲပြန့်နေနေသလို Facebook လူမှုကွန်ရက်ပေါ်မှာလဲဒါကျွန်တော်တို့ပြန့်နေနေပါတယ်အားလုံးကတတော်လေးကိုပြန့်နေမှုများနေတဲ့တရင်တစ်ပုတ်ဖြစ်ပါတယ်ရခိုင်ပြည်နယ်တန်တွဲမြို့နယ်မှာငပလီမြို့မှာရှိနေတဲ့မစင်လေးစိတ်ကိုအရခတ်တတော်ကဇော်လ23ရက်နေ့ဒီကနေ့ညနေပိုင်းမှာအောင်မြင်စွာနဲ့အပိတက်တိမ့်ပိုက်လိုက်ပြီးဖြစ်ကြောင်းပြည်သူလူထုကိုတိုင်းသိပြည်သိကဘာသိကြေညာချက်တစ်ခုကိုဒါကျွန်တော်တို့ထုတ်ပြန်လိုက်ပါတယ်အကြမ်းမဲ့စစ်ကောင်စီစစ်ရှုံးကောင်စီကအခိုင်မာခံစစ်ပြင်ထားတဲ့ငပလီမြို့မစင်လေးစိမ့်နဲ့အဲ့ဒီအနီးနားကခမရ966တိုင်ရင်ဌာနချုပ်တွေကိုဇွန်လ20ရက်နေ့ကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပါတယ်ဒီကနေ့ညနေပိုင်းမှာပဲအာရကတက်တော်ကလေးစိမ့်ကိုအပိတက်သိမ့်ပိုက်လိုက်တာဖြစ်ပါတယ်လို့စစ်ရေးသတင်းအမြင့်တွေမှာတွေ့ရပါတယ်ခင်ဗျလက်ရှိအချိန်မှာကတော့ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေဆက်ဖြစ်ပြီးတော့မှအကြမ်းမဲ့စစ်ကောင်စီစစ်ရှုံးကောင်စီတပ်ကခမရ966ထဲကိုဝင်ပြေးပါတယ်ခုခံနေဆက်ဖြစ်ပါတယ်အရကတက်တော်ကတော့ပိတ်ဆို့တိုက်ခိုက်လည်းရှိပါတယ်လို့သိရပါတယ်နောက်ဆုံးသိရတဲ့အခြေအနေရခိုင်ပြည်နယ်ပတ်သက်ပြီးနောက်ဆုံးသိရတဲ့အခြေအနေကဘာလဲတန်တွဲမြို့မှာရှိနေတဲ့ငပလီမြို့မစင်လေးစိတ်ကိုအရကတက်တော်တွေကအပိတက်သိမ်းလိုက်တာဟာရင်ခုန်နေပြီကဲထိုင်းမှာရောက်နေတဲ့ကျွန်တော်တို့အရကတက်တော်အရကဟိုရခိုင်ပြည်သူလူထုလက်တာရင်ခုန်နေလောက်ပြီနော်ထမင်းတော်မှာစားကြမှာမဟုတ်တော့ဘူးနော်တော်တော်လေးပျော်နေလောက်ပြီနော်အာထိုင်ရောက်တဲ့ထိုင်ရောက်ရခိုင်ညီကိုမောင်နှမတွေမလေးရှားမှာရောက်နေတဲ့ရခိုင်ညီကိုမောင်နှမတွေစင်ကာပူမှာရောက်နေတဲ့ရခိုင်ညီကိုမောင်နှမတွေကမ္ဘာအနှံ့အရရမှာရှိနေတဲ့ရခိုင်ညီကိုမောင်နှမတွေဒီနေ့ညတော့ကခုန်နေလောက်ပြီလို့ဒါကျွန်တော်တို့အဲဒါမျောလင်းပါတယ်ဘာကြောင့်လဲဆိုတော့ငပလီမြို့မှာရှိနေတဲ့မစင်လေးစိတ်ကိုအာရခတက်တော်ကအပိတက်သိမ့်ပိုင်နိုင်နေဆိုတော့ဟိုးပျော်သွားတာပျော်နေကြပြီเนาะအားလုံးကရွှင်မြူးနေကြပြီလို့ဒါကျွန်တော်တို့ပြောလို့ရပါတယ်เนาะဒါကတော့ဒီနေ့ညလူမှုကွန်ရက်ပေါ်မှာပြည့်နှက်မှုအားအကောင်ဆုံးသောသတင်းတစ်ပုဒ်ဖြစ်ပါတယ်ခင်ဗျာเนาะတန်ရွဲမြို့နယ်ငပီလီမြို့နယ်မစင်လေးစိတ်ကိုအရစက်ခတ်တက်တော်ကအပိတက်သိမ့်ပိုင်လိုက်ပါတယ်ရခိုင်ပြည်နယ်တန်ရွဲမြို့ဖြစ်ပါတယ်เนาะဟိုးရှယ်ပဲဒါ breaking news breaking news ပါတန်တွဲမြို့နယ်ငပလီမြို့မစင်လေးစိတ်ကိုအရခတ်တတော်ကအပိသက်သိမ့်ပိုင်းလိုက်ပါပြီကဲပျော်သလားဆိုတာပျော်တာဗောဟေးတဲ့နော်အယောင်ပျော်တယ်နော်အယောင်ချင်းနေတယ် like share follower တွေလောက်ထားပြီးကြားတယ်မြို့ဝကြီးကိုမောင်းမားတွေအားလုံးအထူးကျေးဇူးတင်ပါတယ်မိမကြီးကိုမောင်းမားများခင်ဗျာကရင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှနောက်ထပ်ထူးခြားတဲ့သတင်းတစ်ပုဒ်လည်းရှိပါသေးတယ်ခင်ဗျာနော်ကော့ဂရိတ်မှာရှိနေတဲ့စုကလီအကြမ်းမဲ့စစ်ကောင်စီတက်စကန်ကိုတင်ပိုက်အောင်မြင်မှုရရှိသွားပါပြီအဲ့ဒီမှာအကြမ်းမဲ့စစ်ကောင်စီတွေဘက်က6ဦးတည်တဲ့အပြင်ဘုံမူးကြီးတဦးအပါအဝင်20နဲ့တဦးကိုလက်ရှိအချိန်မှာဖမ်းဆီးထားပါပြီလို့သိရပါတယ်ခင်ဗျာကရင်ပြည်နယ်ကော့ဂရိတ်မြို့နယ်စုကလီမြို့အခြေစိုက်အကြမ်းမဲ့စစ်ကောင်စီရဲ့တက်စကန်ကိုတင်ပိုက်လိုက်ပါပြီ
အကြမ်းဖက်စစ်ကောင်စီတွေဘက်က6ဦးတိတ်ဆုံးတယ်လို့ဗိုလ်မှူးကြီးတဦးပါဝင်20နဲ့တဦးစစ်သုံးပန်းအဖြစ်ဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်။အဲ့ဒီစကန်ကို KNN နဲ့ဦးဆောင်တဲ့တော်လိုင်းတပ်တွေကဇွန်လ19ရက်နေ့မနက်9နာရီမှာစတင်ပြီးတော့မှတိုက်ခိုက်ခဲ့ပါတယ်။ဇွန်လ20နဲ့1ရက်နေ့မှာပဲစကန်တစ်ခုလုံးအပိသက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်ပါတယ်။ KNU တပ်မှ6ဒူပလယာခိုင်ရင်ကလည်းသတင်းထုတ်ပြန်ထားတာဖြစ်ပါတယ်ခင်ဗျ။တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီတွေဘက်က6ဦးသေပါတယ်ခင်ဗျာအကြမ်းဖက်စစ်ကောင်စီတွေဘက်ကစစ်သား20နဲ့တဦးဖမ်းဆီးရမိခဲ့တဲ့အပြင်ဖမ်းဆီးသူတွေထဲမှာဗိုလ်မှူးကြီးဝဏ္ဏတိုးပါပါတယ်ဗိုလ်မှူးကြီးဝဏ္ဏတိုးတယ်နော်ဗိုလ်မှူးကြီးဝဏ္ဏတိုးနဲ့ပတ်သက်တဲ့မိသားစုတွေကြားရင်လည်းပြောလိုက်ပါအောင်ဗိုလ်မှူးကြီးဝဏ္ဏတိုးဟလာဗိုလ်မှူးကြီးဝဏ္ဏတိုးမိသားစုတွေတိရင်လည်းပြောလိုက်ပါအောင်ဖမ်းဆီးရမိတဲ့သူတွေထဲမှာလည်းဗိုလ်မှူးကြီးဝဏ္ဏတိုးပါပါတယ်အဲ့ဒီအထက်မှာပဲ14ဦးလူမြောက်သွားတယ်လို့ထုတ်ပြချက်မှလည်းဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကိုလက်နက်ချရဲမလ25ရက်နေ့ကမလ30ရက်နေ့အထိစာဖြင့်အသိပေးပါတယ်။နာခံခြင်းမရှိတဲ့အတွက်ကြောင့်ဇွန်လ18ရက်နေ့မှာစတင်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့စုကလိမြို့အခြေဆိုင်အကြမ်းဖက်စစ်ကောင်စီစစ်တပ်စခန်းအားစကားက73လောက်ခန့်ဖြစ်တယ်လို့ခမာယ963ညတိုင်းရင်းမှဘုံမူကြီးဝဏ္ဏတိုးနဲ့ဒူဘုံမူကြီးသူရိဥရုဥဆောင်တဲ့အထိုင်းကျစခန်းတစ်ခုဖြစ်တဲ့အပြင်စကန်နိုင်တိုက်ပွဲအတွက်မှာတော်လိုင်းပူပေါင်းတပ်ဖွဲ့တွေဘက်ကတော့15ဦးခန့်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းအကြမ်းဖက်စစ်ကောင်စီလက်အောက်ခံစစ်သားတွေအနေနဲ့ပေါ့နော်။ဒီစစ်တပ်ကိုစုံခွာပြီးတော့မှပြည်သူ့ရင်ကုန်ကိုဝင်ရောက်ပူပေါင်းရင် KNU ကအမျိုးသားအစည်းအဝေးကဖိတ်ခေါ်ထားကြောင်းလည်းသိရပါတယ်ခင်ဗျာ။ဒါကတော့ကရင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှစုကလိစကန်နဲ့ပတ်သက်ပြီးတော့မှသိရတဲ့သတင်းဖြစ်ပါတယ်။ကျွန်တော်ဟိုဘက်မှာရှိတော့လည်းအကျိတ်နဲ့ခြားတာတွေအတန်တွေကြားရတယ်။ရေးလဲလဲပြင်းတာတွေကြားရပါတယ်။အခုတော့အောင်မြင်သွားပါပြီ။ကြောက်ပြပြမယ်စီစီလုံးလုံးနဲ့တိုက်ပွဲတစ်ခုကိုအောင်မြင်စွာနဲ့အကောင့်တွေဖော်ပြခဲ့ကြတဲ့ကိအမျိုးသားအဖွဲ့အစည်းအတီးတီးအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်တိုက်ပွဲတစ်ခုအောင်မြင်ပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီစကားလေးကိုထည့်ပေးပါကိအမျိုးသားကိပြည်နယ်ဆိုလို့ရှိရင်ကိအမျိုးသားအဖွဲ့အစည်းအတီးတီးတချို့ကြတော့နာမည်မဖော်ခြင်းနဲ့အဖွဲ့တွေရှိတယ်လေနော်နာမည်လူမှုကွန်ရက်ပေါ်မှာနာမည်မဖော်ဘဲနဲ့အဲဟိုအားလုံးကဝင်ရပြီးတဲ့အဖွဲ့တွေလည်းရှိတဲ့အတွက်ကြောင့်တခုခုဆိုလို့ရှိရင်ကိအမျိုးသားအဖွဲ့အစည်းအတီးတီးများအားလုံးအထူးကျေးဇူးတင်ပါတယ်လို့ပြောပေးပါ။ဘာကြောင့်လဲဆိုတော့တချို့သောအဖွဲ့အစည်းတွေကလူမှုကွန်ရက်ပေါ်မှာနာမည်မပေါ်သေးတဲ့အဖွဲ့တွေလည်းအများကြီးပူပေါင်းပါမပီးထားတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်။တ PDF တရင်တဖွဲ့အားလုံးပူပေါင်းမှုတွေအတွက်ကိုလည်းအများကြီးကျေးဇူးတင်ပါတယ်နော်။ဒီမြို့သားအဖွဲ့အစည်းအသီးသီးတော်လိုင်းအဖွဲ့အစည်းအသီးသီးအားလုံးလည်းအထူးကျေးဇူးတင်ပါတယ်ခင်ဗျာ။အယောက်600ကျော်မှကြည့်နေတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့မှရင်ကုန်စရာစိတ်လုံစရာဖွဲ့ရာကောင်းတဲ့ကျွန်တော်တို့ဒီနေ့ညနေပိုင်းမှာပဲပေါ့နော်ဟို breaking news တက်လာပါတယ်အဲ့ဒီတရင်ကတော့ဘာလဲဆိုလို့ရှိရင်ရခိုင်ပြည်နယ်နဲ့ပတ်သက်တဲ့တရင်ဖြစ်ပါတယ်ရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီနေ့လူမှုကွန်ရက်ပေါ်မှာဒီနေ့ညပိုင်းမှာ hot လာတဲ့တရင်တစ်ပုဒ်ရှိတယ်အဲ့ဒါကတော့ဘာလဲဆိုလို့ရှိရင်ရခိုင်ပြည်မှာရှိနေတဲ့တန်တွဲမြို့နယ်ငပ်ပလီမြို့မစင်လေးစိတ်ကိုအရာခတ်တက်တော်တွေကနေပေါ်မှာအောင်မြင်စွာနဲ့အပီအသက်တိမ့်ပိုင်ရရှိသွားပြီဆိုတော့ကိုဂျင်ညာချက်တဆောင်ကိုထုတ်ပြန်လိုက်ပါတယ်နော်ရခိုင်ပြည်နယ်တန်တွဲမြို့နယ်မှာငပ်ပလီမြို့မစင်လေးစိတ်ကိုအရာခတ်တက်တော်တွေကဇွန်လ23ရက်နေ့ဒီကနေ့ညနေပိုင်းမှာပဲအပီတက်အောင်မြင်စွာနဲ့တိမ့်ပိုင်ရရှိသွားပါပြီအကြမ်းဖက်စစ်ကောင်စီကအခိုင်အမာခံစစ်တွေပြင်ထားတဲ့ငပ်ပလီမြို့မစင်လေးစိတ်နိုင်အဲ့ဒီအနီးနားကခမာယ966တိုင်ရင်ဌာနတွေကိုဇွန်လ20ရက်နေ့မှာဒိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးတော့မှဒီကနေ့ညနေပိုင်းမှာတော့အရက်ခတ်တက်တော်တွေကလေးစိတ်ကိုအပိသက်တိမ့်ပိုင်နိုင်ခဲ့တာဖြစ်ပါတယ်စစ်စင်ရေးတရင်အရင်မြစ်တွေကတည်ရတဲ့အပြင်လက်ရှိအချိန်မှာကတော့တိုက်ပွဲရတော့မပြီးသေးပါဘူးတိုက်ပွဲတွေပြင်းထန်နေသေးပါအကြမ်းစစ်ကောင်စီစစ်ရှုံးကောင်စီတွေဘက်ကခမာယ966တဲကိုတော့ဝင်ပြေးပါတယ်ကုကန်နေသေးဖြစ်ပါတယ်အရက်ခတ်တက်တော်ကပိတ်ဆို့တိုက်ခိုက်လက်ရှိပါတယ်အဲ့တော့အကြမ်းစစ်ကောင်စီတွေဘက်ကခံစစ်တွေဖြစ်သွားတဲ့အနေထားကိုရောက်ရှိလို့သွားပါပြီလို့ပြည်တွင်းပြည်ပမှာရှိနေရနော်ရခိုင်လူမျိုးမိဘညီကိုမောင်နှမတွေကိုတရင်ကောင်ပါတဲ့အပြင်ပြည်တွင်းပြည်ပမှာရှိနေတဲ့မိဘညီကိုမောင်နှမတွေအားလုံးကိုရခိုင်ပြည်နဲ့ပတ်သက်ပြီးတော့မှထူးခြားတဲ့တရင်လေးတစ်ပုဒ်ကိုတော့ဒီနေ့ညနေမှာကျွန်တော်တရင်ကောင်ပါလိုက်ပါတယ်ခင်ဗျာ။ကြည့်ပျော်သလားညီမောင်တို့ရည်ဆိုလို့ရှိရင်တော့ပျော်တာပေါ့မိဘညီကိုမောင်နှမများခင်ဗျာမြန်မာနိုင်ငံမှာသာသနာပြုမင်းရဲ့လက်ထက်မှာတဲ့နောက်တဲ့ဆရာတော်တစ်ပါးဟာလောက်ကျန်ခံရပါသေးတယ်เนาะလောက်ကျန်ခံရပါသေးတယ်အကြမ်းဖက်စစ်ကောင်စီတွေဘက်ကလောက်ကျန်တာဖြစ်ပါတယ်လို့ပဲတာကျွန်တော်ပြောချင်ပါတယ်အခင်းဖြစ်စဉ်ကိုကျွန်တော်တို့အတိအကျပြောပြပါမယ်
Nian Chan Myo Ne Ma Sa Kha Ma Ji Ywa Chaung Sia Ro Ko Acha Ma Sit Kaung Si Ri Ba Ka Ni Ro Ma Pit Khat Tat Phat Lai De Atwa Chaung Sia Ro Phaya Ha Pyan Lon Naw Mu Twa Ya Ba Bi Di Tadin Ko Acha Ma Sit Kaung Si Ri Ba Ka Sit Lo Ri Bi Ri Ba Ka Ni Ro Ma PDF Pit Khat Ba De So Pi Ro Ma Lain Le Lae Pya Tha Ra Ko Twa Ya Ba De Lain Le Lae Pya Pi Ro Ma Twin Na De channel တွေကတော့ဒီကျော်စိုး channel တို့เนาะစကားစားနဲ့ပတ်သက်တဲ့ channel တွေကနေပြီးတော့မှအဲ PDF တွေပြစ်ခတ်ပါတယ်ဆိုတော့မှလိမ့်နေလဲပြပါတယ်အတွင်းကြကြကိုစုံစမ်းကြည့်လိုက်တဲ့အခါမှာအကြမ်းမဲ့စစ်ကောင်စီဘက်ကပြစ်ခတ်တပ်ဖြတ်ထားတာဖြစ်ပါတယ်မန္တလေးတိုင်းမြင်းချံမြို့နယ်စကားမှကြေးရွာမှာဆရာတော်ကိုအကြမ်းမဲ့စစ်ကောင်စီဘက်ကပြစ်ခတ်လိုက်တဲ့အတွက်ကြောင့်ပြန်လည်တော်မူသွားပါတယ်ဒေသခံပြည်သူလူထုတွေကိုယ်တိုင်ကိုယ်ကဒီသတင်းတွေကိုပြပို့ထားတာဖြစ်တယ်လို့ဇွန်လ22ရက်နေ့ည9နိုင်ခွဲအချိန်တုန်းကမြင်းချံမြို့နယ်မြို့ပတ်လမ်းမောင်ရင်မောင်နဲ့စကမအကြားမှာပေါ့နော်ကင်းမုံဝင်နေတဲ့အကြမ်းမဲ့စစ်ကောင်စီစစ်တပ်ကခစကမအကြောင်းဆရာတော်လိုက်ပါလာတဲ့လူမှုကူညီရေးအသင်းကိုပြစ်ခတ်တဲ့အတွက်ကြောင့်ဆရာတော်ပြန်လည်တော်မူသွားပါတယ်ဆရာတော်ကကြီးရွာမှာအရေးကြီးလူနာတွေကိုမြင်းချံကိုလမ်းရောက်ပို့ဆောင်တဲ့အချိန်တုန်းမှာပဲပြစ်ခတ်လိုက်တယ်လို့သိရပါတယ်ခင်ဗျာရွာမှာရှိနေတဲ့လူနာတွေကအရေးကြီးနေတဲ့အတွက်ကြောင့်ဖုံဖုံကသူကိုယ်တိုင်ပဲကောင်းမောင်းပြီးတော့မှမြင်းချံမြို့ကိုလိုက်ပို့နေတဲ့အချိန်တွင်းမှာပဲမြင်းချံမြို့အထွက်ဂိလေးမှာပဲအကြမ်းမဲ့စစ်ကောင်စီတွေဘက်ကပြစ်ခတ်လိုက်တာဖြစ်ပါတယ်။ဆရာတော်ကိုယ်တိုင်ရှိကမ်းမှာထိုင်ပြီးလိုက်ပို့တာဖြစ်တယ်လို့အချိန်ကလည်းည9နာရီခွဲလောက်အချိန်မှာဖြစ်ပါတယ်ခင်ဗျာ။ဖုံဖုံကရွာမှာအရေးကြီးလူနာတွေရှိလို့ရှိရင်တကားတွေအန္တရာယ်ဖြစ်မှာဆိုတဲ့အတွက်ကြောင့်ဖုံဖုံကိုယ်တိုင်ပဲလိုက်ပို့လို့ရှိပါတယ်။အခုတော့အကြမ်းမဲ့စစ်ကောင်စီတွေဘက်ကပြစ်ခတ်လို့ဆရာတော်ဖရဟာပြန်လည်တော်မူသွားပါပြီလို့ဒေတာကံပြည်သူလူထုကအကျိုးကြောင်းအသေးစိတ်ကိုရှင်းလင်းပြောပြထားတာကိုတွေ့ရပါတယ်ခင်ဗျာ။ဒီသတင်းနဲ့ပတ်သက်ပြီးတော့မှအကြမ်းမဲ့စစ်ကောင်စီစစ်လော်ဘီတွေပဲဒီ channel ဒီဘက်ကနေပြီးတော့မှသတင်းဖုံထားပါတယ်။အကြမ်းမဲ့စစ်ကောင်စီတွေထောက်ခံတဲ့အကြမ်းမဲ့စစ်ကောင်စီကိုထောက်ခံတဲ့ lobby မြန်မာ nation ရဲ့ post တို့နောက်ပြည်ပမီဒီယာတွေနောက်စစ်လော်ဘီ telegram တွေ pdf ပြစ်ခတ်တယ်ဆိုပြီးတော့မှဆရာတော်ပြန်လည်တော်မူတယ်ဆိုပြီးတော့မှသတင်းကိုဖုံထားပါတယ်။လက်ရှိအချိန်မှာတော့ဒီအမှုကင်းဖြစ်ပျက်မှုတွေအားလုံးကိုကျူးလွန်သွားတာအကြမ်းမဲ့စစ်ကောင်စီတွေဘက်ကဖြစ်ပါတယ်။လက်ရှိအချိန်မှာလည်းအကြမ်းမဲ့စစ်ကောင်စီတွေကမြန်မာနိုင်ငံမှာအရက်ဝစ်ကိုယူထားပါတယ်။အရက်ဝစ်အဝစ်တွေနဲ့ပဲသူတို့တွေဒီအသွင်ဖမ်းယူထားပါတယ်လို့ဒါကျွန်တော်တို့ပြောပြချင်ပါတယ်။မြင်းချံအခြေဆိုင်မြိုင်ကြီး Black Tiger PDF တပ်ဖွဲ့ကစကားမဆရာတော်ဦးဥဒမလူနာလာပို့တဲ့အချိန်တုန်းမှာပဲအကြမ်းမဲ့စစ်ကောင်စီကပြစ်တက်ခြင်းဖြစ်ပါတယ်မိမိတို့အဖွဲ့နဲ့မိတို့များလုံးဝမတက်ဆိုင်ပါဘူးညာကြီး Black Tiger MPT အနေနဲ့ပေါ့နော်ယခုရက်ပိုင်းအတွင်းမှာမြင်းချံနဲ့နီးကက်ရှိမနေပဲနဲ့စစ်စင်ရေလှုပ်ရှားမှုလည်းမရှိကြောင်းတရားဝင်သတင်းထုတ်ပြန်ထားပါတယ်ဒီအရာတွေကအရန်ကြီးကြီးပါတယ် NUG ဝန်ကြီးဌာနအမျိုးသားကာကွယ်ရေးဝန်ကြီးဌာနကလည်းဒါပြောပြထားပါတယ်ဘယ်အဖွဲ့အစည်းမဆိုဘယ်အရာမဆိုပေါ့နော်တခုခုလုံးလို့ရှိရဲ့ထုတ်ပြန်ချက်တွေထုတ်ပါ၊ကြေညာချက်တွေထုတ်ပါဆိုတာအမှားထားပါတယ်အခုဆိုလို့ရှိရင်မြင်းချံအခြေဆိုင်ညံကြီး Black Tiger PDF အဖွဲ့ကနေပြီးတော့မှထုတ်ပြန်လာတဲ့အခါမှာတဲ့เนาะအဲ့ဒီအချိန်မှာမြင်းချံနဲ့နီးကက်မရှိပါဘူးတဲ့စစ်စင်လုံချောင်းမှုလည်းမရှိကြောင်းတရားဝင်သတင်းထုတ်ပြန်ထားပါပြီအကြမ်းစစ်ကောင်စီဒီဘက်ကအသွင်ယူပြီးတော့မှ PDF အသွင်ပုံမှားရိုက်ပြီးတော့မှဆရာတော်ကိုလှုပ်ချန်တက်ဖြတ်လိုက်ခြင်းဖြစ်ပါတယ်ခင်ဗျာအကြမ်းမဲ့စစ်ကောင်စီနဲ့စစ်လော်ဘီတွေဟာဇွန်လ19ရက်နေ့မန္တလေးတိုင်းငဇုံမြို့နယ်မှာလည်းနိုင်ငံတော်တန်ခါတမကနိုင်ရကဆရာတော်ဝိနေမိတာယုံဆရာတော်ကိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကပြစ်ခတ်တပ်ဖြတ်တဲ့အချိန်တုန်းကလည်း PDF ပြစ်ခတ်ပါတယ်ဆိုပြီးတော့မှလည်းလိန်လေခဲ့ပါသေးတယ်။နောက်မျက်မြင်တပ်သိကံ3ဆင့်ဆရာတော်ကအကြမ်းမဲ့စစ်ကောင်စီစစ်တပ်ကပြစ်ခတ်ကြောင်းထုတ်ပြန်ပြောဆိုပြီးတဲ့နောက်ပိုင်းမှာဖြစ်ရဲ့အမှန်တွေပေါ်ပေါက်ခဲ့ပါတယ်။လက်ရှိအချိန်မှာကတော့အကြမ်းမဲ့စစ်ကောင်စီဘက်ကတော့ဒီဘယ်လိုပြောမှမလဲတောက်လျှောက်တောက်လျှောက်ဆိုသလိုသူတို့တွေဘက်ကသတင်းဖုံးမှုတွေကိုတောက်လျှောက်ကျူးလွန်နေတာကိုဒါကျွန်တော်တွေ့ရပါတယ်ခင်ဗျာဆက်လက်ပြီးတော့မှရခိုင်ပြည်နယ်ပတ်သက်ပြီးတော့မှနောက်ထပ်ဒီသတင်းကောင်းရှိပါသေးတယ်ရခိုင်ပြည်မှာရှိနေတဲ့အမ်းမြို့မှာရှိနေတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ရဲ့အရှိကစခန်းဖြစ်တဲ့တော်ဟိန်တောင်ပြူဟာကုန်းကိုအေကအပီးအပိုင်နော်တိုက်ခိုက်တိမ့်ပိုင်းလိုက်ပြီလို့လဲဒါကျွန်တော်တို့သိရပါတယ်ခမရခိုင်ပြည်နယ်အမ်းမြို့နယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခါရဲ့အရှိကစခန်းဖြစ်တဲ့ကာစုကိုင်တော်ဟင်းတောင်ဘူဟာကုန်းကိုအေကအပီးတက်တိုက်ခိုက်တိမ့်ပိုင်းသွားပါပြီစစ်ကောင်စီရဲ့စစ်ဘက်သတင်းအရင်းမြစ်တွေအရသိရပါတယ်ခမဇွန်လ23ရက်နေ့မနေ့နေ့ကြောအချိန်မှာပဲအမ်းမြို့နယ်ကစုကိုင်ပေါ့နော်တော်ဟင်းတောင်ဘူဟာကုန်းစခန်းနဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုအဆက်အသွယ်လုံးဝပြတ်တောက်သွားပါတယ်
အဲ့ဒီအချိန်မှာပဲတောင်းတောင်ပြူဟာကုန်းကိုအေအေကမလနောက်ဆုံးအပတ်မှာစတင်ပြီးတော့မှဒုစစ်ဆင်ခဲ့ခြင်းဖြစ်ပြီးတော့မှဇွန်လ23ရက်နေ့တောင်းတောင်ပြူဟာကုန်းစကန်နဲ့စစ်ကောင်စီတိုင်းစစ်ဌာနချုပ်တို့အကြမ်းမှာအဆက်အသွယ်လုံးဝပြတ်တောက်သွားခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ခင်ဗျာကစုကိုင်းပြူဟာကုန်းကျသွားပြီလို့ပြောလို့ရပါတယ်အဆက်အသွယ်ပြတ်တောက်သွားတယ်ဆိုတော့စကန်းကုန်းကျသွားတယ်လို့မဆက်သွယ်နိုင်တော့ပါလို့စစ်ပတ်တရေအရင်မြင်ရသိရပါတယ်ခင်ဗျာအေးအေးစစ်စင်ရင်တရေအရင်မြင်တယ်မှာလဲဘုံမှုချုပ်အဆက်ဦးစီးနေတဲ့အမ်းမြို့နယ်ကစုကိုင်းတော်ခိုင်တောင်ပြူဟာမှာရှိနေတဲ့ပင်မကုန်းနှစ်ခုလုံးကိုအရခတ်တက်တော်တွေကယနေ့မနက်ပိုင်း၈နာရီအချိန်မှာအောင်မြင်စွာအပီးပိုင်တိတ်ပတ်လိုက်ပါပြီ။လက်နက်ခဲအနေနဲ့အတူအကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်သားအလောင်းတွေအများအပြားကိုရရှိထားပြီးဖြစ်ပါတယ်။ရှင်းလင်းလေးနဲ့လှုပ်ဆောင်နေပြီလို့သိရပါတယ်။လက်ရှိမှာအကြမ်းမဲ့စစ်ကောင်စီတွေဘက်က Jet Fighter တွေစက်ကြောချိန်ဝိုင်းတွဲနဲ့နှစ်ကြိမ်ဝိုင်းအိတ်နဲ့တစ်ကြိမ်လာရောက်တိုက်ခိုက်ပုံကျဲတာတွေတော့ရှိသလိုအမ်းမြို့နယ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်ဟောဝစ်စာအမြောက်အပြားဖြစ်ပြစ်ကူပေးတယ်လို့တော့သိရပါတယ်ခင်ဗျာဘလူဝဲဖြစ်ဖြစ်အေအေကတော့တင်းတာပဲเนาะမြန်မာနိုင်ငံမှာယခုယခုတလောင်းမှာကျွန်တော်တို့ဖြစ်ပြက်နေတဲ့ဝိနည်းမိတော်ရုပ်ဆရာတော်ကိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကပြစ်တက်မှုပြက်ခတ်မှုမေးပြတီးခံခွင့်လွှတ်ရင်တိရကူကပြောဆိုပါတယ်တဲ့တိုင်းပြည်ဖြက်စီးအကြမ်းဖက်သူများဘက်မှအတိအလင်းရက်တီမှုကြီးညာချက်တွေဖြစ်ပေါ်ခဲ့ပါတယ် NND အစိုးရလက်ထက်မီတာကတူတောင်းမှုအပေါ်တိမခံခဲ့တဲ့တိရကူဟာဆိုလို့ရှိရင်တော့အခုမြန်မာနိုင်ငံမှာတိရကူလို့ပဲခေါ်ပါတော့တယ်ဖုံးဖုံးလို့မခေါ်တော့ပါဘူးเนาะပြည်သူပြည်သားတွေရဲ့ဂျားတွေထဲမှာတန်ဃာတော်တွေရဲ့ဂျားတွေထဲမှာအခေါ်အပေါ်လေးတစ်ခုကတော့ပြောင်းသွားပါတယ်တိတာပါတယ်တိရကူလို့ပဲခေါ်ပါတယ်ဖုံးဖုံးလို့တိတ်မခေါ်တော့ပါဘူးအဲ့ဒါကအရန်တိတာရှင်းလင်းတဲ့အချက်အလက်တခုဖြစ်ပါတယ်ခင်ဗျာနော် NND အစိုးရလက်ထက်မီတာခတိုးတောင်းမှုအပေါ်မှာတိမခံခဲ့တဲ့တိရကူကအကြမ်းဖက်စစ်ကောင်စီစစ်တပ်ရဲ့ပြစ်တတ်မှုအပေါ်တိခံခိုင်းပါတယ်တရားကြစရာဖြစ်တယ်လို့တန်ခါအချို့ကတော့သုံးသပ်ပါတယ်ခင်ဗျာရွှေချင်းကိုင်းဥက္ကဋ္ဌတိရကူကဝင်းနိမိတော်ယုံဆရာတော်ကိုအကြမ်းဖက်စစ်ကောင်စီစစ်တပ်ကပြစ်တတ်မှုအပေါ်တန်ခါများအနေနဲ့ပေါ့မေးပြတီးကန်ခွင့်လျင်ရန်ပြောဆိုလိုက်မှုဟာဆိုလို့ရှိရင်တော့တိုင်းပြည်ပြည်စီသူများပတ်မှာအတိလင်းရက်တီမှုကိုထုတ်ပြတားလိုက်ခြင်းဖြစ်ပါတယ်။နွေဦးတော်လန်ရေးတန်ငါကွန်ရက်မှာဆရာတော်ဦးရမကလည်းမိန့်ကြားထားတာကိုတွေ့ရပါတယ်။တီရကူကနော်အဲ့တော့ဒီဝိနမိတာယုံဆရာတော်ရဲ့ဇာပနာကိုလာရောက်ပြီးတော့မှအကြမ်းမဲ့စစ်ကောင်စီစစ်တပ်ရဲ့ပြစ်ခတ်မှုကိုမှားယုံမှုအမိတက်ပြီးတော့မှတန်ငါတော်များအနေနဲ့တီးကန်ကြရန်ပြောဆိုသွားပါတယ်။တကယ်တော့တည်ဆုံးသွားတဲ့ဆရာတော်ကိုတော်မှလာပြီးတော့မှစော်ကားလိုက်တဲ့ပုံစံမျိုးအသွင်ရောက်ပါတယ်။သူတို့ကဘယ်လိုပြောမလဲ။တည်ဆုံးသွားတဲ့ဆရာတော်ဘက်ကိုရက်တိဖို့အတွက်လာတာမဟုတ်ဘူး။တိရကူရဲ့အနေအထားကိုကျွန်တော်ကြည့်တဲ့အခါမှာတိရကူရဲ့အနေအထားကိုကြည့်တဲ့အခါမှာဇာပနာကိုလာတယ်။တည်ဆုံးသွားတဲ့ဆရာတော်ဘက်မှာသူအပြေရှာပေးရမယ်။တည်ဆုံးသွားတဲ့ဆရာတော်ဘက်မှာရက်တိပေးရမယ်အစား။ဟိုတည်ဆုံးသွားတဲ့ဆရာတော်ဘက်ကမရက်တိပဲနဲ့တည်ဆုံးသွားတဲ့ဆရာတော်ဘက်မှာဟိုရက်တိပြောပြခြင်းမရှိပဲနဲ့နော်ရက်တိပြောပြခြင်းမရှိဘဲနဲ့ဘာလို့သွားလဲဆိုတော့သူ့ရဲ့အနေထားကနော်တီရကူရဲ့အနေထားကတီအကြမ်းမဲ့စစ်ကောင်စီအကြမ်းမဲ့စစ်ကောင်စီဆိုတာတီရကူသိတယ်နော်နိုင်ငံတော်ပုံကန်ထားတယ်အကြမ်းမဲ့စစ်ကောင်စီကနိုင်ငံတော်ပုံကန်ထားတယ်ဆိုတာလည်းသူသိတယ်နော်ပြည်သူအစိုးရကိုပုံကန်ထားတယ်ဆိုတာလည်းသူသိတယ်အကြမ်းမဲ့စစ်ကောင်စီဘက်ကသူရက်သွားတယ်တားနေရမဖြစ်နဲ့မဖြစ်ထိုက်တဲ့အရာတွေဖြစ်ပါတယ်နော်အဲ့ဒါတွေအဲ့လိုမျိုးလုံရက်တဲ့အားလုံးကိုတိုင်းပြည်ပြည်သူကဘာတိပြည်သူလူထုအားလုံးတန်ဃာတို့ရဲ့အတိုင်းဝိုင်းမှာလည်းလက်မခံနိုင်သလိုပြည်သူပြည်သားတွေရဲ့အတိုင်းဝိုင်းမှာလည်းလက်မခံနိုင်သလိုเนาะနောက်ပြီးတော့မှကျွန်တော်တို့ပြည်တွင်းပြည်ပเนาะရွှေပြောင်းအလုံသမားတွေကောเนาะပြည်တွင်းပြည်ပရောက်နေတဲ့မြန်မာပြည်သူပြည်သားတွေအားစဒီကိစ္စကိုလုံးဝလက်မခံကြောင်းကိုဖော်ထုတ်ကြတာကိုဒါကျွန်တော်တို့တွေ့ရပါတယ်ခင်ဗျာဝင်းနေမီတာဆရာတော်ဟုတ်ပါတယ်ခင်ဗျာဝင်းနေမီတာဆရာတော်လို့တဲ့အကွက်ကเนาะနောက်တစ်ခုကအောင်စေရစစ်ချောင်းကနေပြီးတော့မှဟိုလက်နက်ချလာတဲ့ဒီအလင်းဝင်လာတဲ့ဆိုတဲ့ post ကလည်းဒါကျွန်တော်တို့မနေ့ကတက်လာပါတယ်မနေ့ကသတိပေးမလို့ပါပဲဒါပေမဲ့ကရင်ပြည်နယ်မှာရှိနေတဲ့ဒါကျွန်တော်တို့ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့များအထူးသတိထားပါသူတို့တွေဘက်ကနေပြီးတော့မှနိုင်ငံရေးအကြက်တဲတွေတွေ့ထွက်လာပြီဆိုလို့ရှိရင်လေလက်နက်တွေချတာတော့ဟွာတွေလုတာတော့ဒီအကွက်တရားစကားစားတွေကလုတ်ခိုင်းတာဖြစ်ပါတယ်နော်လုတ်ခိုင်းတာဖြစ်တဲ့အတွက်ကြောင့်ကရင်ပြည်နယ်မှာရှိနေတဲ့ကရင်အမျိုးသားကာကွယ်ရေးတိုင်းတပ်ဖွဲ့များအမြဲတည်ဝရီယာရှိပေးပါနော်ရှိပေးပါလက်နက်ချလာတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘက်ကနေပြီးတော့မှလောရမယ့်အရာတကူကသူတို့နဲ့ပတ်သက်တဲ့ဖုန်းတွေအကုန်သိမ်းထားမှတော့အဆင်ပြေမယ်ဒီကောင်တွေကလက်နက်ချပြီးလို့ရှိရင်စကားစားနဲ့ပြင်ပြန်ပြီးတော့မှသတင်းပေးတာတွေ
ော်တရင်ပြန်ပို့တဲ့အချက်လက်တွေရှိတယ်တချို့သောအကွက်တွေကသူတို့ကထွက်ပေါက်မပိတ်ပိတ်သွားပြီဆိုလို့ရှိရင်သူတို့လက်နက်ချတယ်လက်နက်ချပြီးရင်အကောင့်ချတာမဟုတ်စကားဆောက်သူတို့ကတရင်ပြန်ပေးတာအဲ့လိုမျိုးပုံစံတွေရှိတဲ့အတွက်ကြောင့်နော်ဟိုကျွန်တော်တို့တွေဘက်ကနေပြီးတော့မှဟိုအဆဆရအထူးတတိရှိဖို့အတွက်ကိုကိအမျိုးသားကကွယ်တပ်ဖွဲ့များအားလုံးကိုကျွန်တော်တို့တွေကဒါကျွန်တော်တို့အကြံပြုပါတယ်လို့နော်အကြံပြုပါတယ်ကျောင်းဒီအပြင်အခင်းဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တကယ်ကိုအောင်းစရာကောင်းပြီးတော့မှကျွန်တော်တို့ဘာသာသာသနာတော်အတွက်ကိုယက်တိပေးလိုက်တဲ့သူသာသနာဆရာတော်ကတော့ကျွန်တော်တို့အမှန်တရားကိုဗတ်မလိုက်ပဲနဲ့မိကြတဲ့သာသနာအာဇာနည်ကံသုံးစဉ်ဆရာတော်နော်ပြည်သူလူထုကယူသေးလေးမြတ်ဥညွတ်မှုတွေပို့တိုးပွားလာတာကိုဒါကျွန်တော်တို့တွေ့ရပါတယ်ခင်ဗျာအခုဒီနွေဦးတော်နိုင်ရင်အားဖြစ်ပေါ့နော်သာသနာတော်တွေမှာလည်းတန်ရှင်းရေးတွေဖြစ်လာတယ်။တော့တိုင်းသားတွေထဲမှာလည်းပို့ပြီးတော့မှကျွန်တော်တို့တွေဒီအမြင်တွေကျေလာတယ်။တောင်ပေါ်မြေပြန့်ဟိုဆက်ဆံရေးတွေကိုလည်းလူငယ်တွေကထဲထဲဝင်ဝင်ဖြစ်လာတယ်။အကုန်လုံးကလေညီညွတ်လာတဲ့အနေအထားတစ်ခုဒါကျွန်တော်တို့တွေ့ရပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်။အခုချင်းပြည်နယ်မှာလည်းဒါကျွန်တော်တို့ပြဿနာလေးတွေရှိပါတယ်။ပြဿနာလေးတွေရှိတဲ့အခါမှာကျွန်တော်တို့ပြောပြချင်တာတစ်ခုကဟိုတချို့ကြတော့အဲ့လိုပြဿနာဖြစ်လို့ရှိရင်အာသွေးကွဲသွားမလားဆိုတာတွေတော့ရှိတယ်ကျွန်တော်လဲစိုးရိမ်ပါတယ်သွေးကွဲသွားမလားအဲ့လိုမျိုးစိုးရိမ်တာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့ဘယ်ခေါင်းစဉ်အောက်မှာသွားမလဲဆိုလို့ရှိရဲ့အလုံးလုံးနေတဲ့အတွက်ကြောင့်ကချင်ကယားကင်းချစ်ဗမာမော်ရခိုင်ရှမ်းတိုင်းနယ်ပြည်နယ်14ခုမှာပြဿနာရှိပါတယ်ပြဿနာမရှိတဲ့ပြည်နယ်နဲ့တိုင်းဆိုတာမရှိပါဘူးเนาะဘာကြောင့်ပြဿနာရှိတာလဲအလုံးလုံးနေတဲ့အတွက်ကြောင့်အဲ့ဒီအလုံးလုံးနေတဲ့အရာကိုဘယ်လိုညှိယူမလဲဆိုတာကိုတော့ကျွန်တော်တို့အချိန်တစ်ခုတော့ပေးရပါလိမ့်မယ်ပြီးတော့သက်ဆိုင်ရာအစိုးရအဖွဲ့အစည်းအသီးသီးကလည်းဘလူမျိုးကြားဝင်ပြီးတော့မှကျွန်တော်တို့ညှိနှိုင်းမှုတွေလုပ်မလဲအဲ့ဒါကြောင့်လို့တန်တမန်ဆိုတာလက်ကားထားတာမဟုတ်ပါဘူးတန်တမန်ဆိုတာတိုင်းတိုင်းရေးရချားမှလည်းဝင်ရမှာဖြစ်တယ်လို့ပြည်သူလူထုအရေးချားထဲမှလည်းဝင်ရမယ်နိုင်ငံကတကာအရေးချားမှလည်းဝင်ရမှာဖြစ်တယ်လို့အိန္ဒိနာချင်းအရေးမှလည်းတခြားကျွန်တော်တို့ဝင်ရမှာဖြစ်ပါတယ်တန်တမန်ဆိုတာလက်ကားထားတာမဟုတ်ဘူးအဲ့တော့အခုကျွန်တော်တို့ဒီကိစ္စတွေအားလုံးကိုရှင်းချက်မှုရှိတယ်ပေါ့နော်တန်တမန်ရေးရလူကြီးမင်းတွေကနေပြီးတော့မှဝင်ရောက်ပြီးတော့မှကူညီပေးဖို့အတွက်ကိုဒါအကြံပြုလိုက်ရပါတယ်ခင်ဗျာကျွန်တော်အကြံပြုရဲဆိုတဲ့စကားကိုတောက်လျှောက်ပြောပါတော့မယ်နော်နောက်တဲ့တစ်ခုကတော့ကျွန်တော်တို့ကျွန်တော်တို့ပေါ့နော်ဟိုကချင်ကယားကင်ချင်ဗမာမော်ရခိုင်ရှမ်းအားလုံးစီလုံးညီညွတ်ပါအားလုံးသွေးမကွဲကြပါနဲ့အားလုံးရောင်ရည်တွေတန်းနေပါပြီလို့ပဲဒါကျွန်တော်တို့ပြောပြချင်ပါတယ်ဒီနေ့ညရဲ့ live ကဒီလောက်ပဲကျွန်တော်လွှင့်ပါမယ်เนาะအများကြီးမပြောတော့ပါဘူးဒီလောက်ပဲတူတူတုတ်တုတ်နဲ့ပဲဒါကျွန်တော်ပြောလိုက်ပြီးဒီနေ့ညရဲ့မြန်မာပြည်ရဲ့အထူးခြားဆုံးသောသတင်းတွေကတော့ဒီလောက်ပါပဲအာကျွန်တော်တို့နှွေဦးတော်လိုင်းရင်းနဲ့ပတ်သက်ပြီးတော့မှလူငယ်အဖွဲ့တွေလည်းရှိတယ်တို့အလုပ်တို့တောက်ချောက်လုပ်နေတယ်လို့ကျွန်တော်တို့ NUG အစိုးရလက်အောက်မှာရှိနေတယ်PDF အသင်းအဖွဲ့တွေအားလုံးတော်လိုင်းတက်ပေါင်းစုတွေကလည်းတောက်လျှောက်အလုပ်တွေလုပ်နေပါတယ်ပြီးတော့တိုင်းနာကကွယ်ရေးတိုင်းတက်ဖွဲ့တွေအားလုံးအသီးသီးကလည်းအလုပ်တွေကိုယ်စီနဲ့အတူတူခီးဆက်လက်ရှိနေပါတယ်အဲ့တော့ကျွန်တော်တို့တွေအားလုံး Federal ပြည်တော်စုပတ်နိုင်မှာပြန်ဆောင်ကြမယ်เนาะအားလုံးပြန်ဆောင်ကြမယ်အားလုံးဆက်လက်ပြီးတော့မှဒါကျွန်တော်တို့တွေဟာရှေ့ခီးဆက်ကြပါစို့လို့ဒါကျွန်တော်တို့ပြောပြချင်ပါတယ်เนาะအဲ့ဒါမျိုးအခုတောင်ပိုင်းမှာနောက်ထပ်သတင်းကောင်းတွေထပ်လာပါလိမ့်မယ်အနောက်ပိုင်းမှာလည်းသတင်းကောင်းတွေထက်လာပါလိမ့်မယ်။မြောက်ပိုင်းမှာလည်းသတင်းကောင်းတွေထက်လာပါလိမ့်မယ်။အားလုံးစောင့်ကြည့်ကြပါ။အလဲပိုင်းတိုင်းမှာကတော့တန်ဃာတော်တွေနဲ့အတူအကြမ်းမတ်စစ်ကောင်စီတွေဘက်ကနေပြီးတော့မှအာယုံလွှဲပြောင်းမှုတွေတောက်လျှောက်လုပ်နေတာတွေဖြစ်တဲ့အတွက်ကြောင့်သတိထားပေးပါ။နော်အလဲပိုင်းတိုင်းကိုသူတို့ကဝင်လာမှအရန်ကြောက်တဲ့အတွက်ကြောင့်တန်ဃာတော်တွေကိုသူတို့အတုံးချနေတယ်။နော်ကျွန်တော်တော့အဲ့လိုပြန်မြင်တယ်ပြန်သုံးသပ်တာပေါ့နော်။ရဲ့ကျွန်တော်ပြန်သုံးသက်တယ်အလဲပိုင်းတိုင်းကိုပဲဝင်ဖို့ပဲကြံတော့တာလေနော်အလဲပိုင်းတိုင်းကိုဝင်တော့မယ်ဆိုတဲ့အခါကျတော့အဲ့အလဲပိုင်းတိုင်းကိုသူတို့ကတန်ဃာတော်တွေနဲ့ recover ပြန်ယူနေတယ်အဲ့လို cover ပြန်ယူနေတယ်ဟုတ်ကိုနေတဲ့နေကောင်းသွားပြီလားဂယူဆိုင်ပေါ့ဟုတ်စီးကန်းတော့ကျွန်တော်ပြရပါလိမ့်မယ်ကျွန်တော်ဒီနေမကောင်းဖြစ်တဲ့ဟာစီးကန်းတော့ပြရပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒီချောင်းဆိုးတာတော့လိုက်လာတယ်တော့ကျွန်တော်ဒီပြန်လာတဲ့အခါမှာမြေပြင်ကပြန်လာတဲ့အခါမှာကျွန်တော်ကလမ်းမှာမိုးတွေတောက်လျှောက်မိသွားတယ်။တောက်လျှောက်မိသွားတဲ့အခါကျတော့ဒီကျွန်တော်ပြန်လဲရောက်လဲရောက်ကောဒီဘက်ရောက်တဲ့အခါကျတော့
နေမကောင်းဖြစ်တယ်เนาะအပူနဲ့အေးနဲ့မမြအောင်ကျွန်တော်ရှော့ရိုက်ပါပြီးတော့တဖြည်းဖြည်းနဲ့အဲ့ဒါလည်းပြီးလိုက်ပြီးတော့ကိုကဒီအစုပ်ဘက်ကိုရောက်လာပြီးနောက်ဆုံးချောင်းဆိုးတာကျန်လာတယ်အဲ့အနေဒါတကူပဲအဲ့ဒါကြောင့်ဟိုပြီးတော့အလုပ်တွေကလည်းဒီကြားထဲမှာထက်ရှိသေးတယ်ဆိုတော့လေဘာဖြစ်လို့လဲဆိုတဲ့အခါကျတော့အဲ့အလုပ်တွေထပ်လုပ်ဖို့အတွက်လည်းအများကြီးပဲရှိတယ်ကျွန်တော်တို့ပြည်သူလူထုကလေဖက်ဒရယ်စကားပြောလဲခင်ဗျားတို့ထောက်ခံရမယ်နိုင်ငံတကာနိုင်ငံမှာပြည်သူလူထုအင်အားရှိအောင်လုပ်ပေးရမယ်။ပြည်သူလူထုတိုးတက်အောင်ခင်ဗျားတို့လုပ်ပေးရမယ်။ပြည်သူလူထုအင်အားရှိအောင်မလုပ်နိုင်ခင်ဗျားတို့အစိုးရလည်းမလုပ်နဲ့ဝန်ထမ်းလည်းမလုပ်နဲ့ထွက်လိုက်။အောက်မှာလာဟောင်းမနေနဲ့မိုးကောင်းကင်ဆိုတဲ့အကောင့်ပိုင်ရှင်။မဆဲနဲ့မဆဲနဲ့ဘာဖြစ်လို့လဲတလားမဆဲနဲ့ခင်ဗျားဆဲခြင်းမင်းအောင်လိုင်းသွားဆဲ။မဟုတ်ဘူးလေဒီကျွန်တော်အခန်းထဲမှာထွန်းထားတဲ့မီးကအဲ့ဒါမြန်မာနိုင်ငံမီး။မြန်မာနိုင်ငံမီးမြန်မာနိုင်ငံမှာ20လနဲ့4နိုင်မီးမပေးနိုင်ဘူး။ခင်ဗျားအဲ့ဒါစဉ်းစားမြန်မာနိုင်ငံမှာ20နဲ့4နာရီမီးမပေးနိုင်တဲ့ကောင်ခင်ဗျားတော့ဆဲရမယ်ကျွန်တော်မဆဲရဘူးခင်ဗျားမှားနေပြီခင်ဗျားဆဲရမယ်လူကမင်းအောင်လိုင်းကျွန်တော်မဟုတ်ဘူးဒီအခန်းထဲမှာထွန်းထားတဲ့မီးနော်ထိုင်းနိုင်ငံမှာအခု20နဲ့4နာရီမီးလာတယ်မီးအားမြင့်ဆက်300မလို့အဲ့ဒါမြန်မာနိုင်ငံကမီးတေချာစုံစားအောင်သဘောပေါက်လားခင်ဗျားဆဲရမှာမင်းအောင်လိုင်းကိုတော့ဆဲခင်ဗျားမြန်မာနိုင်ငံကျတော့မီးကိုပုံမှန်မပေးနိုင်မယ်နဲ့ထိုင်းနိုင်ငံတို့ကျတော့ခင်ဗျားမီးတွေဘာဖြစ်လို့ရောင်းတာလဲခင်ဗျားတော့ဆဲရမှာမင်းအောင်လိုင်းကိုဆဲကျွန်တော်တို့မဆဲရကျွန်တော်ပြန်တင်ပေးတာနော်ပြန်တင်ပေးတာခဏနောက်တစ်ခါကျွန်တော်တို့ရောင်းတောင်းပေါင်းတောင်းလာမဆဲနဲ့သဘောပေါက်လားခင်ဗျားဆဲခြင်းဘယ်သူဆဲမလဲမင်းအောင်လာတော့ဆဲမြန်မာနိုင်ငံကျတော့မီးဖြတ်ထားတယ်ထိုင်းနိုင်ငံကျတော့မီးတွေကိုအပြည့်အဝခင်ဗျားတို့တွေဒီခိုးရောင်းကြတယ်ဘာဖြစ်တာလဲခင်ဗျားအဲ့လိုမျိုးသွားတာဒါအမှန်တရားပဲသဘောပေါက်လားနောက်တစ်ခါဆဲခြင်းရင်နော်အဲ့ဒီအကောင့်ပန်ရှင်တိတ်ချမှတ်တာနောက်တစ်ခေါက်ခင်ဗျားမင်းအောင်လိုင်းနဲ့အဖွဲ့ကိုခင်ဗျားထပ်ဆဲဘာဆဲရမှာလဲမင်းနောက်မင်းမတော်သေးငါထပ်ပြောမယ်မင်းအောက်ကနေထက်ဆိုင်ထက်ပြောမယ်နော်မြန်မာနိုင်ငံမှာမြန်မာနိုင်ငံမှာရှိနေတဲ့ခရိုနီတွေအာနာရှင်တွေစီးပွားရေးလုပ်ငန်းရှင်တွေထိုင်းနိုင်ငံမှာဘန်ကတ်တွေသွားလုပ်ကြတယ်မြန်မာနိုင်ငံမှာမြန်မာဘန်ကတ်ကအကျိုးမဝင်တော့ဘူးလားခမ ्या အဲ့တော့မင်းအောင်လန်ကိုထပ်သွားဆဲမင်းအောင်လန်ကိုထပ်သွားဆဲနော်မြန်မာနိုင်ငံသားမြန်မာနိုင်ငံကငါဖြက်စီးတာမဟုတ်ဘူးလေငါမဖြက်စီးဘူးငါတို့ကမဖြက်စီးဘူးနော်အုံနောက်ရှိရှိစဉ်းစားငါတို့ကမဖြက်စီးဘူးငါတို့မပြတ်စီဘူးမြန်မာနိုင်ငံကိုကောင်းစေချင်လို့ပြောနေတဲ့လူတွေဖြစ်တယ်ငါတို့ကမပြတ်စီဘူးသဘောပေါက်လားငါတို့ကမပြတ်စီဘူးမြန်မာနိုင်ငံကိုဖျက်ဆီးနေတာအကြမ်းမဆစ်ကောင်းစီမင်းအောင်လိုင်းနဲ့အာဏာရှင်ခရိုနီတွေဖြစ်တယ်သဘောပေါက်လားသဘောပေါက်လားငွေတန်ဖိုးနားလဲလားတိုင်းပြည်တန်ဖိုးနားလဲလားလူတန်ဖိုးနားလဲလားလူဆွမ်းအရင်းမြစ်တန်ဖိုးနားလဲလားမင်းနောက်တစ်ခါမင်းထက်ဆဲခြင်းလားမြန်မာပြည်သူပြည်သားတွေကိုထိုင်းနိုင်ငံကိုရောင်းစားတဲ့မင်းအောင်လိုင်းကိုတော့ဆဲမြန်မာပြည်သူပြည်သားတွေအခြေခံမြန်မာပြည်သူပြည်သားတွေကိုစင်ကာပူရောင်းစားတဲ့မင်းအောင်လိုင်းကိုသွားဆဲမြန်မာပြည်သူပြည်သားအခြေခံပြည်သူပြည်သားတွေကိုကိုရီးယားကိုရောင်းစားတဲ့မင်းအောင်လိုင်းကိုသွားဆဲလူစွာအရင်းမြစ်တွေကိုနိုင်ငံတကာကိုရှောက်ပို့နေတဲ့မင်းအောင်လိုင်းကိုဆဲကြားလားကြားလားနော်မင်းအဲ့လိုစဉ်းစားလေအဲ့လိုအခြေခံအုံနောက်တောင်မှမရှိဘဲနဲ့မင်းတို့ဒီလိုက်တဲ့ကိုမဝင်လာနဲ့သဘောပေါက်လားသဘောပေါက်လားနောက်တခါဆဲခြင်းငါအမြင့်ပါအကုန်လမ်းမှာနော်ငါအမြင့်ပါအကုန်လမ်းမှာသဘောပေါက်လားမင်းဆဲမင်းအောင်လိုင်းကိုသွားဆဲသဘောပေါက်လားမြန်မာနိုင်ငံမှာလမ်းတရားတွေမစောက်လို့ရတယ်ကွာတိုက်တွေအိမ်တွေစောက်လို့ရတယ်ကွာမြန်မာပြည်သူပြည်သားမြန်မာနိုင်ငံမှာအလုံးမလုံးရဘူးထိုင်းနိုင်ငံမှာတရားတွေလာစောက်ရတယ်ထိုင်းနိုင်ငံမှာစက်ရုံတွေမှာအလုံးလောက်လောက်ရတယ်ထိုင်းနိုင်ငံမှာကွန်တိုတွေအကုန်လုံးလာလောက်ရတယ်မင်းအောင်လိုင်းအသုံးမကျတာတော်ပေါက်လားမင်းတို့ခရိုနီတွေအာနာရှင်တွေအသုံးမကျအောင်ထိုင်းနိုင်ငံမှာတူတက်သွားတယ်မင်းတို့ရန်ကုန်နဲ့ဒလန်းနဲ့ငါပြောပြမယ်ရန်ကုန်နဲ့ဒလန်းနဲ့မင်းတို့ဒလန်းဆောက်ပြီးဝိုင်းလားပြောပြီးပြီလားပြောပြောရန်ကုန်နဲ့ဒလန်းနဲ့မင်းတို့ဒလန်းပြီးဝိုင်းလားလို့ပြီးဝိုင်းလားမပြီးသေးဘူးမလားမင်းအောင်လိုင်းအာနာသိမ့်တဲ့အခါမှာဒီရာမာနိုင်ဒရာကြီးနော်ထိုင်းနိုင်ငံမှာရှိနေတဲ့ရာမာနိုင်ဒရာကြီးမြန်မာပြည်သူပြည်သားတွေနဲ့လူသားတွေနဲ့စောက်တာပြီးွားပဲကြားလားအဲ့တော့မင်းအောင်လိုင်းကိုသွားဆဲငါ့ကိုလာပြောရင်မင်းအောင်လိုင်းစောက်ရက်ကွဲစေရမယ်နော်ငါများအားလုံးမင်းအောင်လိုင်းကိုချိန်ထားပြီးသားငါများအားလုံးခရိုနီနဲ့အာနာရှင်ကိုချိန်ထားပြီးသားမင်းကအောက်ကနေသာဆဲလိုက်တာမင်းအဲ့လိုလာပြီးတော့မှပြောတိုင်းပြောတိုင်းပြောတိုင်းမင်းတို့အကြမ်းမစစ်အာနာရှင်ရဲ့လောက်ရက်တွေတစ်ခုချင်းကပေါ်ပေးမယ်မင်းတို့ကသိမှမသိတာမင်းတို့ကမှဲနိုင်လေသူရိယတီဟာတို့အလောင်းစီသူတို့ဘရင်တော်တို့တဏှာမအသုံးမကြအောင်နော်မင်းတို့မအားလာဘက်ကောင်နေလေ
没来的没高给呢陪他没高给呢陪他没高给呢啊高半心啊没高给呢你妈我这样后半个月都要你比喏你都飞不啊高半心啊没高给呢你妈我这样好好好受吗你妈喜欢一句好好受吗一滴肉饼啊能给你生生傲家话的啊老师都来没给呢不用老来没给呢这些当来没给呢啊不要嘞咳咳昂西亚说不说当工那么久难咳咳昂西亚说不说当工那么久难你说老师都来没有老师都来没有比如说说不说对的慢慢对的讲少吃个鬼咳啊没路面面嘛他。喏本来也清晰嘞。啊本来也清晰嘞没有来苏威。啊苏威呢安娜清晰本来也清晰嘞。那个喏带面个包括同时苏清晰来他的话。喏比如苏威来他的话。你们为他等过他们为他们可能也要嘞。没有来来他嘛你们为他等不老要嘞。西安的超市西安的东西。没那么丢啦 ABCD 嘛大半年没要来套看呢嘎机卡位嘛大半年没要来套看呢今天当年俺叫公司过得塞都爱让隔离老道也前面西边的没那么要来套看呢俺偶然俺偶然俺偶然阿宝阿诺阿萨阿妙哪么来边的没要来套看呢库里呢阿那西牛套看呢哎你妈没没妈没没也水牛明年你妈阿哥罗啊哎妈就不比我哈。啊切干你老妈地步。啊啊切干你啊切干你老妈地步。啊啊切干你老妈地步。我阿妈看呢。妈妈都在看我在做来搞你。路在他妈的我阿妈看呢。加啦。妈妈都在看我在做来搞你。叫母叫哪里有带带肚嘞。谁要问你有带带肚嘞。我拉阿妈看呢。现在呢家人呢没有人多好来收音多好来没有把个十步就带目的工多好来家啦再带滚鱼再带滚鱼来没有带地西路线拉开能给那个十口油十位十三位比较嘛带地米西的哈里没有为他的为的编辑把钱十大妈妈把老师都妈妈把带地妈妈修那样的个思考有那么难有那样的个思考有多大了没有的米掉也他们没多大了现在呢现在呢没有的车表面那样的个思考有来了啊我要加比大把的所以告你啊来了没来有没了没来有没了你把那样脱单的平平平陪阿姆呢没有盘干嘛母一谁话阿姆呢盘干嘛喏你妈那个脱单呢没有陪面阿姆呢盘干嘛母一谁话阿姆呢盘干嘛哪个人没有没给啥么进来不啦哪个人给啥么进来不啦个亲个牙个人亲把妈妈看爷呢么进来不啦哪个那个思考游戏的别搞那么的没有人来了收回来了啊不都拉嘛嘞标不都拉也嘞标没有为他的四位是啥的阿娜哦妈妈都在看不都得多拉嘞这来白比罗妈妈念嘞妈妈都在看不都言得大嘞妈妈都在看大比罗妈比人是个不都靠拉拉嘞标标我们那母人那里我标奶奶哦没有没有包包加多嘛你有种来也没人家说零年是比没多没听没你呢零年是比没多没听没你呢现在嘛没有谁会陪你嘛少你的但用陪你嘛没有谁会少你的你比如陪你嘛陪了我表面里面都在看我得到比如得到高你啊不要高你了啊
မမတော်တက်ခံတတ်ပြီးတော့မှပြည်ရေးစစ်ခေါ်လာတာဘယ်မျိုးမစစ်တွေလဲဟမ်ဘယ်မျိုးမစစ်တွေလဲမမတော်တက်ခံတတ်သွားတာလीဟမ်မမတော်တက်ခံတတ်သွားတဲ့အကောင်တွေဘယ်မျိုးမစစ်တွေလဲလို့ပြောပါအောင်နှွေးဦးတော်လိုက်မှမမတော်တက်ခံတွေကိုတတ်ပြီးတော့မှပြည်ရေးစစ်ကိုခေါ်ခဲ့တာဘယ်သူလဲလူငယ်တွေကိုတွေးကြအောင်လှုပ်သွားတာဘယ်သူလဲလူငယ်တွေကိုစိတ်တွေးကြွားအောင်လှုပ်တာဘယ်သူတွေလဲပြောလीအကောင့်တူနဲ့တော့မလာနဲ့အကောင့်တူတွေကိုငါတို့ကလုံးဝဟိုလူရမသွင်းဘူးနော်လူရမသွင်းဘူးသဘောပေါက်လားမမများတတ်သက်ခံတတ်ပြီးတော့မှပြည်တွင်းစစ်ခေါ်လာတာဘယ်အဖွဲ့စည်းလဲမမများတတ်သက်ခံတတ်ပြီးတော့မှလူငယ်တွေကိုစစ်သွေးကြွအောင်စိတ်တွေကိုနှိုးဆော့ပေးတာဘယ်အဖွဲ့စည်းလဲဟမ်ဘယ်အဖွဲ့စည်းလဲပြီးတော့မှလူငယ်တွေကိုမင်းတို့အတုံးမချနဲ့ PDF တွေကိုအတုံးမချနဲ့ကြားလားနားလည်လားသဘောပေါက်လားငါပြောပြမယ်မင်းတို့မှာစီကန်းဆိုတာရောနားလည်လားစီကန်းဆိုတာရောနားလည်လားမြန်မာနိုင်ငံမှာနေပြီးတော့မှမြန်မာနိုင်ငံစီကန်းနားလည်လားငါပြောပြမယ်မင်းတို့စစ်တပ်နဲ့ကြောင်သားနဲ့ဘယ်သူကအရေးကြီးလဲမင်းတို့စစ်တပ်နဲ့ကြောင်သားနဲ့ဘယ်သူအရေးကြီးလဲမင်းတို့စစ်တပ်နဲ့ကြောင်သားနဲ့ဘယ်သူအရေးကြီးလဲဟမ်မင်းတို့စစ်တပ်နဲ့ကြောင်းသားနဲ့ဘာလို့အရေးကြီးလဲမင်းတို့လာခဲ့ထိုင်းနိုင်ငံကိုလာခဲ့ငါကုန်းဆွဲပြီးပြမယ်မင်းတို့စစ်တပ်နဲ့ကြောင်းသားနဲ့ဘာလို့အရေးကြီးလဲလာခဲ့ထိုင်းနိုင်ငံကိုလာခဲ့ထိုင်းနိုင်ငံမှာလေဆန္ဒပြပွဲတစ်ခုဖြစ်သွားတယ်ဘာလို့အရင်အကြမ်းဖက်တာလဲမမျှတတ်တဲ့ခံဘယ်သူတွေကဘယ်သရောင်းသားတွေကတတ်သွားတာလဲဘယ်သရောင်းသားတွေကတတ်သွားတာလဲဟမ်အဲ့တော့မမများတော့တက်ခံဘယ်သရောင်းသားတွေကတတ်သွားရလဲဘယ်သရောင်းသားတွေကတတ်သွားရလဲပြောမမများတော့တက်ခံဘယ်သရောင်းသားတွေကတတ်သွားရလဲမမများတော့တက်ခံဘယ်သရောင်းသားတွေကတတ်သွားရလဲမဆိုင်ဘူးငါထိုင်းရောက်နေတာမင်းတို့ဘိုလ်ချုပ်တွေလို့ထိုင်းမှာကွန်ဒိုလာဝယ်တာမဟုတ်ဘူးငါဖော်လိုက်အောင်မယ်ငါ့ကိုမင်းတို့လာဖော်ရင်ငါဖော်မယ်နော်ငါထိုင်းရောက်နေတာမင်းတို့စစ်ဘိုလ်ချုပ်တွေလို့ထိုင်းမှာကွန်ဒိုအာတိန်း3000တန်ငါကွန်ဒိုလာဝယ်တာမဟုတ်ဘူးတိန်း4000တန်ကွန်ဒိုလာဝယ်တာမဟုတ်ဘူးရှင်းတယ်နော်မင်းတို့စစ်ဘိုလ်ချုပ်တိုင်းမှုတွေလို့ထိုင်းနိုင်ငံမှာတိန်း4000 5000တိန်း1000တန်ကွန်ဒိုလာငါလာဝယ်တာမဟုတ်ဘူးရှင်းတယ်နော်မြန်မာနိုင်ငံမှာခိုးပြီးတော့မှထိုင်းနိုင်ငံမှာကွန်ဒိုတောင်းချီတန်ငါလာဝယ်တာမဟုတ်ဘူးတခိုးကလူပြမဟင်းနဲ့ဒီမှာမင်းတို့စကားဆစစ်ဘိုလ်ချုပ်တခိုးတွေဝယ်ထားတဲ့ကွန်ဒိုတွေငါလိုက်ပြရမလားလိုက်လွင့်ပြီးငါလိုက်ပြရမလားစိတ်မခွန်နဲ့တော့ငါလိုက်လွင့်ပြီးငါလိုက်ပြရရဲ့တော့ပေါ့လားစောက်ရက်အကြီးကျယ်ကွဲဝါမယ်ထိုင်းနိုင်ငံဘက်ကအလူထိုင်းထောက်လိုက်ရင်မင်းတို့အကုန်စောင့်ကြည့်နေတယ်မင်းတို့စစ်ဘုတ်ချုပ်တွေရဲ့ထိုင်းနိုင်ငံရဲ့ဝင်ငွေထွက်ငွေစင်းတွေအကုန်လုံးစောင့်ကြည့်နေတယ်စက်ဟောင်းအောက်ကနေစက်ဟောင်းစောက်ရက်ကွဲဝါအောင်ငါပြောရဲတယ်ထိုင်းနိုင်ငံမှာမင်းတို့စစ်ဘုတ်ချုပ်တွေအရက်ဝဲအသွင်ယူတာတွေအရက်ဝဲအသွင်ယူပြီးတော့မှစေးလာကူတာတွေကွန်ဒိုဝယ်တာတွေအားလုံးထောင်လိုက်အပြီးပြီးဆိုင်ရာထောင်လိုက်အကုန်လိုက်ထားတယ်နော်မလွတ်ဘူးအဲ့ဒါဆိုလို့ရှိရင်မင်းတို့စစ်ဘိုလ်ချုပ်တွေမင်းတို့စကားဆဘက်ကစစ်ဘိုလ်ချုပ်တွေကဘာဖြစ်လို့ထိုင်းနိုင်ငံမှာကွန်ဒိုတွေလာဝယ်တာလဲမင်းတို့ကွန်ဒိုတွေဘာဖြစ်လို့လာဝယ်တာလဲအာမခံနဲ့နော်အာမခံနဲ့ဟမ်မင်းတို့စစ်ဘိုလ်ချုပ်တွေတလားတလားရတဲ့လားသာသိန်း1000နဲ့ကွန်ဒိုဝယ်လို့ရတယ်ဆိုတော့ဘယ်ကပတ်စံနဲ့ဝယ်တာလဲရှင်အဲ့ကိစ္စစိန်ခေါ်ရင်အဲ့လိုတဲရှင်ရမယ်မင်းတို့စစ်ဘိုလ်ချုပ်တလားလားသာဘယ်လောက်ရလဲရိုးရိုးသားသားဝန်ခံဒီမှာမင်းတို့စစ်ဘိုလ်ချုပ်ဝယ်ထားတဲ့မင်းတို့နေပြည်တော်စစ်ဘိုလ်ချုပ်တွေဝယ်ထားတဲ့ကွန်ဒိုတိုက်ခန်းသိန်းပေါင်း1000မင်းအောင်လိုက်မင်းဘာလုပ်နေရလဲပြန်စစ်လေငါဖော်ရင်မင်းတို့စစ်ဘိုလ်ချုပ်တွေအကောလုံးတက်တွင်းထဲမှာဥပဒေရေးရမှာအကုန်ကြီးကုန်မယ်နော်စားရှင်မင်းဆက်ပြောငါအကုန်ဖော်ပေးမယ်ဒီလိုက်ငါမဖြတ်ဘူးမင်းတို့မကြပါဘူးဆိုတာမင်းတို့စကားစစ်တက်ကိုပြန်ပြောနေတာစကားသာစစ်တက်ကိုပြန်ပြောနေတာအခုငါပလီလေစိတ်ဘာဖြစ်သွားပြီလဲတန်တွဲလေစိတ်ဘသူသိမ့်ပြီလဲဟမ်တန်တွဲလေစိတ်ဘသူသိမ့်တာလဲအခုရခိုင်ပြည်နယ်မှာရှိနေတဲ့တန်တွဲလေစိတ်ကိုမင်းတို့စကားဆာသိမ်းတာလားအေးအေးကသိမ်းတာလားနော်ဒီညမှာပဲနော်ဒီညမှာပဲတန်တွဲမှာရှိနေတဲ့
လေစိတ်ကိုမင်းတို့စကားစသိညာလားအေးရသိညာလားလက်တူလက်အငတူးရဲ့အောက်ကလည်းနေသေးတယ်အော်လည်းအော်သေးတယ်စောက်ရက်ကလည်းမရှိအရက်တရားလည်းမရှိတန်တွဲမှာရှိနေတဲ့လေစိတ်ကိုဘသူသိညာလဲစကားစသိညာလားမင်းတို့ကသိညာလားပြောလေပြောအော်နိုင်သေးလားဟမ်အေးအေးကမင်းတို့ကိုဂုတ်ခွစီးပြီးလေဘင်းညှစ်ထားပြီးအော်နိုင်သေးလားမင်းတို့ပြည်သူလူထုကိုအနိုင်ထက်ပြုတ်သလိုမင်းတို့ကိုလည်းအေးအေးကလဲပင်းညှစ်ထားပြီသဘောပေါက်လားမင်းတို့ပြည်သူလူထုကိုငယ်နိုင်ညှင်းလို့သလိုမင်းတို့ရဲ့စကားစရည်ရဲ့လဲပင်းကိုလည်းအေးအေးကလဲပင်းတက်ညှစ်ထားပြီသဘောပေါက်တယ်နော်သဘောပေါက်တယ်နော်မင်းတို့အေးအေးဆိုရင်အသေးကြောက်အရခတ်တက်တော်ဆိုအသေးကြောက်ကဲဘယ်လိုလုပ်မလဲဟာမလုံးနဲ့လေတန်တွဲလေစိတ်တန်တွဲလေစိတ်ဘသူသိန်းနာလဲအခုဒီညမှာတန်တွဲလေစိတ်ဘသူသိန်းနာလဲပျော်ရှင်းစမ်းဒီညမှာတန်တွဲလေစိတ်ကိုဘသူသိန်းနာလဲဟမ်မင်းအောင်လိုက်ဒုမနာသားတွေသိန်းနာလားအာရခတ်တက်တော်သိန်းနာလားဩတန်တွဲလေစိတ်ကိုဘသူသိန်းနာလဲရိုးရိုးသားသားဝင်ခံလိုက်စမ်းပါတန်တွဲလေစိတ်ကိုဘသူသိန်းနာလဲမြန်မာနိုင်ငံမှာနေပြီးတော့မှမြန်မာပြည်တွင်းသတင်းမသိဘူးလားအဲ့လားကြောင့်မင်းတို့ကြုံဖြစ်တာမဆမ်းဘူးမင်းတို့ကြုံဖြစ်တာမဆမ်းဘူးမြန်မာနိုင်ငံမှာနေပြီးတော့မှမြန်မာနိုင်ငံတန်လွဲတဲ့တဲ့သူတို့မသိဘူးကြုံဖြစ်တာမဆမ်းဘူးကြုံဖြစ်တာမဆမ်းဘူးကြုံဖြစ်တာမဆမ်းဘူးမင်းတို့ပိုင်တဲ့နေရာပြောလေတဲ့ကချင်ကရားကင်ချစ်ဗမာမော်ရကိုက်ချက်ငါတို့ပိုင်တယ်ကရင်ပြည်နယ်ငါတို့သွားလို့ရတယ်ရခိုင်ပြည်နယ်ငါတို့သွားလို့ရတယ်ကချင်ပြည်နယ်ငါတို့သွားလို့ရတယ်ရှမ်းပြည်နယ်တောင်ပိုင်းမြောက်ပိုင်းငါတို့သွားလို့ရတယ်ကချင်ကရကင်ချစ်ဗမာမော်ရခိုင်ချက်ငါတို့သွားလို့ရတယ်မင်းအောင်လိုင်းရခိုင်ပြည်နယ်သွားလို့မရအောင်မင်းအောင်လိုင်းကချင်ပြည်နယ်သွားလို့မရအောင်မင်းအောင်လိုင်းကရင်ပြည်နယ်လာလို့မရအောင်သဘောပေါက်လားပြည်နယ်ပြန်တိုင်းတော့မင်းတို့လူငယ်တယောက်လောက်တောင်မှတန်ဖို့မရှိတော့ဘူးမင်းတို့မင်းအောင်လိုင်းဟာသဘောပေါက်လားဒါအန်ယူဂျီနဲ့လည်းမဆိုင်ဘူးလာပြီးမဖိတ်နဲ့ဒါအန်ယူဂျီနဲ့လည်းမဆိုင်ဘူးမင်းတို့လူငယ်နဲ့အားပြိုင်နေတာသဘောပေါက်လားဟိုအဖွဲ့အစည်းအပြစ်တင်ဒီအဖွဲ့အစည်းအပြစ်တင်မဆိုင်ဘူးသဘောပေါက်လားမင်းတို့မင်းအောင်လိုင်းလူငယ်တယောက်လို့ရခိုင်ပြည်နယ်သွားလို့ရလားဟမ်လေးနှစ်ရှိပြီရခိုင်ပြည်နယ်သွားလို့မရအောင်မင်းအောင်လိုင်းလေးနှစ်ရှိပြီကချင်ပြည်နယ်မင်းအောင်လိုင်းသွားလို့မရအောင်လေးနှစ်ရှိပြီကရင်ပြည်နယ်မင်းအောင်လိုင်းသွားလို့မရအောင်လေးနှစ်ရှိပြီနော်သဘောပေါက်လားပဲခူးသွားမယ်ရရယာချီမယ်ပကံသွားမယ်ခူပတ်မယ်ဒီပတ်မယ်တပြက်စီးလိုက်မယ်ပြန်လာမယ်ရရချိမယ်ဒါပဲလောက်တတ်တဲ့ကောင်လေအဲ့ဒါပါလေအဲ့ဒါပါလေလို့အဲ့ဒါပါလေဟမ်အဲ့ဒါပါလေအဲ့ဒါပါလေဟမ်အဲ့ဒါပါလေပြည်တွင်းထဲမှာနေပြီးတော့မှဂျုံခံစားတော့နေရတာပဲမင်းတို့ဘွားဘာတုတ်တက်လဲဘယ်နှသွားတုတ်တက်လဲမင်းတို့ဝလုံးကောင်းနဲ့လာတာပြနေတာဘယ်သူမှအထင်မကြီးဘူးငါတို့ကဒီမှာရှိတာ USA သွားလို့ရတယ်အော်စီနိုင်ငံသွားလို့ရတယ်ကနေဒါသွားလို့ရတယ်ဟမ်လားနော် international level ငါတို့ဇွတ်ဆိုပြီးတော့မှသွားလို့ရတယ်မင်းတို့မင်းအောင်လိုင်းကိုယုံကြည်ကိုးစားတဲ့ကောင်တွေဘယ်သွားလို့ရလဲကဲအခုမင်းအောင်မှာလာဟောင်တဲ့ကောင်တွေမင်း American သွားလို့ရလားမင်း USA သွားလို့ရလားမင်း Aussie သွားလို့ရလားဟမ်ဘယ်သွားလို့ရလဲဘယ်မှသွားလို့မရဘူးကိုဘကိုပြန်ကြည့်ကိုချင်းလေးကိုပြန်ကြည့်မြန်မာနိုင်ငံမှာလေလူဖြစ်ပြီးလူညွတ်တုံးတာမင်းတို့အဆင့်ဆိုတာအဲ့ဒါပဲလာမတိုင်းနဲ့ငါတို့ကအပြည့်ပြည့်ဆိုင်ရာအခြေဆိုင်တဲ့နေရာတွေမှာရှိတာသဘောပေါက်လားငါတို့ကအပြည့်ပြည့်ဆိုင်ရာအခြေဆိုင်တဲ့နေရာမှာရှိတာမင်းတို့ကမင်းတို့ရဲ့ဘွားကျွန်ကျွန်လို့ကျွန်ခံရတဲ့နေရာမှာရှိတာကျွန်လို့ပဲမင်းတို့ကပြည်သူလူထုဆိုပြန်ပြောမယ်မင်းတို့အဖမင်းတို့ကားရေးဆေးဆိုလို့ရှိရင်မင်းတို့ကြောက်ချီးပန်းပြီးရေးဆေးပေးတယ်ငါတို့ပြည်သူလူထုဆိုမင်းတို့ပြန်ခံပြောပြီသီလားပြန်ခံပြောပြီအဲမင်းတို့အဖမင်းတို့လာခဲ့9ရက်6လောက်ကိုဖနက်နဲ့တိုက်ပေးပါအောင်ဆိုလို့ရှိရင်မင်းတို့အတန်တော်မထွက်ဘူးသွားတိုက်ပေးတယ်ငါတို့ပြည်သူလူထုကပြောပြီဆိုလို့ရှိရင်ငါတို့ပြည်သူလူထုကမင်းတို့တခွမချံပြန်ပြောတယ်နော်မင်းတို့အဖလာခဲ့အဲ့ဒီနေတင်မြန်မာရဲ့ live မှာ comment ရေးနေတဲ့ကောင်လာခဲ့9ရက်6လောက်ကိုဟိုဗာလဲတိုက်ပေးပါအောင်ဆိုလို့ရှင်မင်းတို့လေအတန်တော်မထွက်ဘူးဖင်ကုန်းပြီးဖင်မိုးပေါ်ထောင်ပြီးမင်းတို့တိုက်ပေးတာ
Move out of me, David. I'm letting our people do the roots of Russian and Jesus Shinu Minu said it. I'm your meal said it. No? A minu ban lagging? Who go? Nathan Yaman like Jemma. No, Nathan Yaman like Jemma. Oh, Bhutu Dalem of she, Kachin, a John M.D., Kachin Kayaka, Kachin Kayaka, Kachin Kayaka, and Chin Pama Morakanshan. Tana Vina Salibu, a job, Bhutu Dalem, Macho Waben, and Nathan Yaman like Jemma, comment by the Hoga Lagge. No? Panaco, Labiroma. Tyson solution mean to attire a county, Minu County. Tawa Paula. Tawa Paula. Yama be Duma Dwapi. Yama be Dema Dwapi. Yama be dam, Yama be Dema by Atashimu Pilaramabu. Yama be Yama be Dadaga, America Dwayame. Singapore Dwayame. Korea Dwame, Nangaga Dwayame. Nangaga Chisayame. Yama be Dema, Minu Tatwinema, the Boala Gu, Lavima Piane. Minu Tatwine County, Aloli, Saudi Saudi County. Nga pyo pya me min lo tat twin ne akaw ni khwin pyan yin naw ma khwin sa tin ya de ma la ha la ma sin sa ne no la ma sin sa ne a sin tan ni la ma sin sa ne cha la min lo khwin pyan lo ya la di chain ma khwin pyan lo ya la ha khwin pyan lo ya la khwin pyan lo ya la khwin pyan yin naw ma min lo yatha ne yatha la mat ko min lo twa pya ya la ne no You might be not paying up, Yangele. I will give you be a lagele. Lagele, la piangla. Game be a lagget. Game be a lagget. Game be a lagget. Go to Leo lagela. Lamala. Lamala, look, game be a go to Leo lagele. Lamala. Lamala. Me a bam, me outline. Lean a table like that. 880, the double name, me like it. Jala Malayanele. ရှင်းရှင်းပဲမင်းအပမင်းအောင်လိုက်ကင်းပြီးနေမှာအခုပို့တယ်မလားပစ္စည်းတွေပို့တယ်မလားဟိုလက်နက်တွေပါပို့တယ်အဲ့လင်းနဲ့လာကြတယ်အဲ့ပုံးနဲ့မှာမင်းလိုက်လာခဲ့ကြားလားမလားယင်းရှင်းနေနော်ရှင်းနေနော်လာခဲ့ကင်းပြီးနေလာခဲ့အာဘာအတိတ်ပဲမှမရှိဘူးဘာရွေချက်မှလည်းမရှိဘူးကို့ဘဝလည်းကို့မသိကို့အခြေအနေလည်းကို့မသိ အယောင်းနှစ်ထောင်နဲ့တယောင်းနဲ့လာဟောင်းနေတယ်။ငါပြောပြမယ်။ငါတို့စကန်ခွေးလေအရန်လိမ်ပါတယ်။ကြည့်မလား။ငါတို့စကန်ခွေးဘယ်လက်ပေးဆိုဘယ်လက်ပေးတယ်။ညာလက်ပေးဆိုညာလက်ပေးတယ်။တမနစ်တင်စရာမလိုဘူး။နော်။စကန်မင်းစကန်30နဲ့တတ်တယ်။စကန်မှာနော်။စကန်မှာရှိနေတဲ့ခွေးကဘယ်လက်ပေးဆိုဘယ်လက်ပေးတယ်။ညာလက်ပေးဆိုညာလက်ပေးတယ်။မင်းတို့စကားစလက်အောက်ကောင်နေဘယ်လက်ပေးလဲသိလို့မရဘူး။ညာလက
sekarang kui ya, ayam lagi mana? No, sekarang tu abis solusi, bari bari nenek putar deh, no, pih lebih bau tu lebih deh, melon ni lebih bau, melon ni bela bau, ya minum so melon ngah biar ni amau, no, minum so melon ngah biar ni amau, minum so melon ngah biar ni amau hobi, no, yo tini mah solo, no, elo sekarang mah mui dah kui, emnya ibe ngalu akang tau ni lah mui dah deh, no, temen cuy ni nih. Ari akang tahu deh lah muih ada sekarang kui dia ni, jadi semua tidak deh. Belah peso, belah pira, nyala peso, nyala pira. Menurut kau ni belah lemah tiu, nyala lemah tiu. Tahu apa la? Tahu apa la? Ah, tahu apa la? Yau sini lagi le. Ngah nipai, ngah nipai deh. Ngah na puma niau terhala, ah? Cuma biar, cuma biar, cuma dah suruh bawa ini nak sangat biar mah biar kau ni. Ngaya nak puma ni yang cerah lah, ha? Ngaya nak puma apa yang cerah lah? Ngaya nak puma bawa masih bu. Suku ni bayi piala, hua bayi piala, dia bayi piala. No? Cuma biar, cuma biar. Minum sedap dah lupa orang nak sangat ngah biar mah biar. Suku tu lah. Tuh ya Allah deh mah beya bekau ni belut ini nala mesti ni bayi zulau ni deh. Ngan na puma ni yang cerah la, apa yang cerah la, awa yang cerah la, ha? Penyala mesti abu meno, adui kholai mesti abu. Lusan, NUG, pa NUG le salam mesti abu. NUG lah mah salam bau mah mana kau, huma cio NUG deh. Lene biro me, NUG ha, NUG.
နော်စောက်ချက်တွေတော့ကွယ်မင်းအောင်လိုင်းမင်းနဲ့ကောင်းနေမင်းအောင်လိုင်းကိုယ်တိုင်ပြောဘူးလေသိလားဟိုအောက်ဟိုအေးအေးအေးအောက်ကကောင်းနေတဲ့အာသုံးလုံးတင်ပေးရမယ်လေမင်းအောင်လိုင်းကိုယ်တိုင်ပြောဘူးလေတကယ်ပြောတာမင်းအောင်လိုင်းကိုယ်တိုင်ပြောဘူးလေသူရဟိုအောက်ကကောင်းနေကိုအာသုံးလုံးတင်ပေးရမယ်တဲ့မှန်တယ်အန်နူးကြီးတဲ့၄နှစ်တောင်ရှိပြီမပြောတတ်ဘူးဟိုမှာကြည့်အလူးကြီးတဲ့အဲနော်အလူးကြီးတဲ့အလူးကြီးမရှိဘူးအန်နူးကြီးပဲရှိတယ်เออแอนยูจีอะไรจองပြောတာ ABCD မတ်တပ်ပဲနဲ့အရက်သေးကိုဝင် ABCD မတ်တပ်ပဲနဲ့အရက်သေးကိုဝင်အာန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 ာမင်းတို့ ABCD လည်းမတ်တပ်ဘူးကာကြီးခါခွေးဆိုပို့ဆို2345698910ပို့တော်ဆိုမင်းတို့ဘာမှမတ်တပ်ဘူးနော်ဟုတ်တယ်တန်တွဲလေးစိတ်ဆိုးအောက်သွားပြီအစာလည်းမရေးတက်အချက်ကလည်းကွဲမင်းအောင်လိုင်းလေးမင်းတို့ကြောင့်ဆောက်ရက်ကွဲတာမင်းအောင်လိုင်းအိုးမဲလာလာတုတ်တာမင်းတို့တညာတညာနော်တညာတညာမင်းအောင်လိုင်းနော်မင်းအောင်လိုင်းရဲ့မျက်နှာကိုအိုးမဲလာလာတုတ်တာမင်းတို့ကောင်းနေပဲမင်းအောင်လိုင်းရဲ့မျက်နှာကိုအိုးမဲကိုပေါ်တင်ဝင်လာတုတ်တာမင်းတို့ကောင်းနေမင်းအောင်လိုင်းမင်းရဲ့မျက်နှာကိုအိုးမဲလာတုတ်တာမင်းကောင်းနေပဲလာတုတ်တာနော် ABCD တင်မေးလိုက်အောင်မင်းအောင်လိုင်းဆိုရဲနော်မင်းတို့ Facebook မှာလွတ်ထားတဲ့ဟာတွေ TikTok မှာလွတ်ထားတဲ့ဟာတွေ ABCD ကိုတင်မထားပေးအောင် ABCD မတက်ဘူးကာကြီးခောက်ခွေးလည်းမတက်ဘူးတင်းတင်းတုံးလေး96890လည်းမတက်ဘူးမင်းအောင်လည်းဘလို့ကောင်းနေမွေးသားလည်းတော့မသိဘူးအေးအန်ယူကြီးတို့တို့မသိဘူးအလူးကြီးတဲ့ဒီလားအလူးကြီးတဲ့အန်ယူကြီးတဲ့စာလုံးမောင်းကသူတောက်လျှောက်မှနေသူတခါလေးရေးတာမဟုတ်ဘူးအဲ့ဒါ10ခါလောက်ရေးတယ်အဲ့အတိုင်းပဲသူရေးတယ်နော်ငါကညီပိတ်ပါဆိုညီပိတ်လို့ပြောရအောင်ငါရဲ့နှစ်ဖူးမှာအနီအောင်လှုပ်ထားလားဟာငါအနီအောင်ဒီမှာရေးထားလားအဲ့ဒါအကြောင်းပြောတာနော်လူတယောက်အကြောင်းလည်းမသိဇုတ်ကိုပြောတဲ့ဟာတွေဟမ်ဘယ်မှာလဲငါတို့ကနီပိတ်ဘယ်မှာလဲနီပိတ်ဘယ်နေရာနီပိတ်ကျွန်တော်ပြောပြမယ်မင်းတို့ပြောပြမယ်မြန်မာနိုင်ငံမှာပြဿနာဖြစ်အောင်လုပ်တာဘယ်သူတွေလဲဟမ်မြန်မာနိုင်ငံမှာပြည်ရေးစစ်ကိုခေါ်ခဲ့တာဘယ်သူလဲဟမ်တမိသားစုလုံးပေါင်းလို့ရှိရင်လေ25ပြားတော့မပြည့်တဲ့ကောင်တွေဖြည်းမြန်မာနိုင်ငံမှာပြည်ရေးစစ်ကိုခေါ်ခဲ့တာဘယ်သူလဲကကရင်ပြည်နယ်မှာစစ်ကိုခေါ်ခဲ့တာဘယ်သူလဲကချင်ပြည်နယ်မှာစစ်ကိုခေါ်ခဲ့တာဘယ်သူလဲကယားပြည်နယ်မှာစစ်ကိုခေါ်ခဲ့တာဘယ်သူလဲကချင်ကရကင်ချစ်ပမာမော်ရကိုင်ရှမ်းမှာစစ်ကိုခေါ်ခဲ့တာဘာတူလဲဟမ်မင်းတို့ဖင်ပိတ်မငင်းနဲ့မင်းတို့အောက်ကျစစ်သားတွေအသက်မပေါ်ဘူးသီးလားမင်းတို့အဲ့လိုဖင်ပိတ်ငင်းလေအောက်ကျစစ်သားတွေတေးလေပဲမင်းတို့အောက်ကျစစ်သားတွေအရန်ပေါ်နေတယ်ပေါ့ပေါ်လားမင်းတို့အောက်ကျစစ်သားတွေအရန်ပေါ်လားမင်းတို့ကလေအွန်လိုင်းမှာသာဟောင်းတာအပြင်မှာလေအပြင်မှာမီးတဲ့မျက်ခွတ်တရားလေမင်းတို့ဒီလိုမျက်ခွတ်မဟုတ်ဘူးနော်မင်းတို့ငါတို့မိပြီဆိုလို့ရှိရင်ဒီပုံစံမဟုတ်ဘူးနော်မင်းတို့ဒီလိုပုံစံမဟုတ်ဘူးနော်သဘောပေါက်လားမင်းတို့ online မှာသာလာဟောင်းနေတာမင်းတို့မင်းဒီလိုမဟုတ်ဘူးမင်းတို့အပြင်မှာအုပ်စုလိုက်မင်းဒီလိုမဟုတ်ဘူးငါပြမယ်မင်းတို့မယုံပါဆိုလို့အပြင်မှာမင်းတို့ဒီမျက်ခွတ်မဟုတ်ဘူးနော်ကဲဒီမှာအပြင်မှာမင်းဒီမျက်ခွတ်တွေအပြင်မှာမင်းဒီမျက်ခွက်တွေအပြင်မှာမင်းအတံမထွက်ရဲဘူးအွန်လိုင်းမှာဆိုအသေးဟောင်းရဲတယ်အေးဒီမှာဟောင်းလေးဒီမှာဟောင်းလေးဘာဖြစ်လို့မဟောင်းရဲလဲဒီမှာဟောင်းရင်အသက်ထွက်သွားမှာပေါ့ဟုတ်လားမဟုတ်လားဒီမှာဟောင်းရင်အသက်ထွက်သွားမယ်
ောင်းလဲဒီလိုမျိုးအုပ်စုလိုက်မိတဲ့အချိန်မရောက်လိုက်လဲလာမကဲဘူးစိုးဝင်လဲလာမကဲဘူးဘူးမလဲလာမကဲဘူးအခုမင်းတို့အောက်ကနေလာပြီးဟောင်းနေတဲ့ကောင်တွေတကောင်းမှလာမကဲဘူးရှင်းတယ်နော်ဒီလိုမျိုးမိတဲ့အခါကျတော့အပန်လေးတွေကတိတ်လို့အကိုရဲ့မလုတ်ပါနဲ့အကိုရဲ့ရေလေးတိုက်ပါအောင်အကိုရဲ့ကိုးရလေးကျွေးပါအောင်မိတဲ့အခါကျရင်သိလားဒီတော့အုပ်စုလိုက်မင်းတို့အချိုးတွေကပြောင်းသွားတယ်အကူရဲ့ညီလေးတို့လေရေလေးတိုက်ပါအောင်အဲ့လိုအုပ်စုလိုက်မင်းလေသားပြောင်းသွားတာအကူရဲ့ညီလေးတို့ရေလေးတိုက်ပါအောင်အကူရဲ့ညီလေးတို့ထမင်းလေးကျွေးပါအောင်အကူရဲ့ညီလေးတို့ဒီလိုတော့မလုပ်ပါနဲ့မင်းလေစောက်ချိုးတွေကပြောင်းကုန်တာမမိသေးခင်ကတော့ line ပေါ်မှာဟောင်းနေတိလားမမီသေးခင်ကတော့လေလိုင်းပေါ်မှာဒီကောင်လေးအသေးလားဟောင်းနေသလားအာပြောတယ်ညီပိတ်တေဟိုဟာဖြစ်တယ်ညာဖြစ်တယ်ဘာဖြစ်တယ်ဆိုပြီးမှမပြောတယ်ဒီလိုမျိုးမိလို့ရှိရင်လေအကိုရဲ့ညီလေးတို့လေရည်လေးတိုက်ပါအောင်တော့အကိုရဲ့ညီလေးတို့လေကိုးရလေးကျွေးပါအောင်အကိုရဲ့ညီလေးတို့ဘာမှမလုပ်ပါနဲ့တော့အကိုညီလေးတို့တနာပါတော့အကိုညီလေးတို့ဂရုံးမတုံးနဲ့တော့မမိခင်ကတော့ live ပေါ်မှာလေးစောက်ကြီးစောက်ကျဲသူတို့လောက်စောက်ကြီးစောက်ကျဲပင်ပြောနိုင်လေမြန်မာပြည်ဘယ်နေရာမှာတွေ့မလားမြန်မာပြည်ကိုဘယ်နေရာလာခဲ့ပါလားမြန်မာပြည်ဟိုနေရာလာခဲ့ပါလားဒီနေရာလာခဲ့ပါလားဘယ်နေရာမှာမလာအောင်မင်းတို့ဒီလိုမျိုးမိ6ပေါက်တဲ့ပဲထဲ့တယ်တလားထိတ်တုံးနေပဲထဲ့တယ်မင်းတို့ဘွားတွေအားလုံးနော်ထိတ်တုံးနေပဲထဲ့ထားတယ်မင်းတို့ဒီမှာမင်းတို့မိထားတယ်အတန်နေထွက်လေဘယ်ပြေးွားတာလဲဟိုကောင်နေလာပြီးအောက်မှာဇောင်းကြွနေတဲ့ကောင်လေးဘယ်ပြေးသွားတာလဲဒီမှာမင်းတို့ကောင်လေးရေတောင်းတောင်းနေတာအခုရဲ့ညီလေးတို့ရေတိုက်နော်ကိုညီလေးတို့ထမင်းကျွေးနော်ကိုညီလေးတို့ပြစ်မထားနဲ့နော်ကိုညီလေးတို့ကြီးရှုနော်စောင်းချောင်းနော်ဟမ်ဟမ်ဖဲမနဲ့ဟိုကောင်လေးဘယ်ရောက်လာမင်းတို့လာခဲ့လေအရန်တက်တိရှိနေလားမင်းအောင်လိုက်ပဲအရန်တက်တိရှိနေလားအဲ့လူတွေလာခဲ့လာခဲ့ငါတို့စကမ်းမှာရှိတယ်အများကြီးပဲဖမ်းလာတာလာခဲ့လေခမင်းကြွေထားရတယ်အဝိပေးထားရတယ်လာခဲ့မလားမင်းတို့မင်းအောင်လိုက်လာခဲ့လဲမလားစိုးဝင်လာခဲ့မလားဘယ်သူလာခဲ့မှလဲတတိစောက်ကြီးစောက်ကျဲအရန်ပြောပြင်လက်တွေ့မှာချုံမှန်မှန်ပြမိန်ကလေးတော်မှမင်းတို့ထက်လေအများကြီးဟိုဘယ်လိုပြောမလဲကိုကျင့်တရားတိတ်ကအများကြီးတားတယ်ကြလာ။ဘယ်မှာမင်းတို့တားလဲ။ဘယ်နေရာတားလဲမင်းတို့။နော်။ဘယ်နေရာတားလဲ။ဘယ်အချက်လက်ရှိလဲ။နောက်ပြမဒီညမှာတခါလေးပြောလိုက်ပါဦးမယ်မြောက်ရီမျိုးနဲ့ပတ်သက်ပြီးတော့မှကျွန်တော်နည်းနည်းတော့ပြောတော့မယ်နော်မြောက်ရီမျိုးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီအဲကတောက်ကဆန်နေဖြစ်သွားတဲ့ကိစ္စတွေမှာဒီစကားဆောက်တရှူဒဏ္ဍာန်လုပ်တဲ့ကောင်တွေရှိပါတယ်တခါလေးကျွန်တော်တို့ဒီနေရာနေပြီးတော့မှကြီးညာပေးလိုက်တော့မယ်နော်တဖြည်းဖြည်းနဲ့ပြည်သူလူထုကသိလာပြီသိလားမြောက်ရီမျိုးနဲ့ပတ်သက်ပြီးတော့မှတဖြည်းဖြည်းနဲ့ပြည်သူလူထုကဟိုတဖြည်းဖြည်းနဲ့တော့ဟိုโอ้ตีลาอยู่บ่ญาติမျိုးมาอดิกดีอาจารย์แม่สิกกองสีโกตะรินไปနေတဲ့လူတွေไอ้ตะรินไปနေတဲ့လူတွေကကရင်ပြည်နယ်မှာရှိနေတဲ့ကရင်အမျိုးသားကာကွယ်ရေးတိုင်းတပ်ဖွဲ့တွေကိုလည်းအမြဲတမ်းအနှောက်ယှက်ပြုတယ်သူတို့ကဘာတူလဲဆိုလို့ရှင် PC ကနေစေးตีลา PC ကနေစေးญาติ ရာ PC ကနေစေးကိုตีลาမသိခဏနေကြရင်ကျွန်တော်ပုံနဲ့တကွာပြမယ်เนาะ PC ကနေစေးနောက်ပြတော့มาဒီကျွန်တော်တို့ဒီညီဩကြကြော်တို့နောက်ထလင်းဦးတို့သူတို့လေအမြဲတမ်းနောက်ချက်ပေးတယ်အမြဲတမ်းသူတို့စကားဆောက်ကိုတရင်ပေးတယ်ကျွန်တော်တခါနဲ့ပြောပြပါမယ်အဲ့ဒီအဖွဲတွေပဲစကားဆောက်ကိုတရင်ပေးတဲ့အဖွဲတွေဒီမှာ PC ကနေစေးဒါ PC ကနေစေနော်မြောက်ပြည်မျိုးတိုက်လို့မရတာလည်းမပြောနဲ့အသားလေးကနောက်ထွက်နေရှိနေတဲ့အတွက်ကြောင့် PC ကနေစေစကားဆောက်တရင်အမြဲတမ်းပို့တယ်ကရင်ပြည်နယ်ကရင်ပြည်နယ်အချောင်းအကုန်မြောက်ပြည်မျိုးအခြေအနေတွေအကောလုံးဟုတ်လားမဟုတ်ဘူးလားမြောက်ပြည်က PC နော် PC ကနေစေနော်
PCR နေစိတ်เนาะတကယ်ကိုတိုက်နေတဲ့လူတွေကခမားတို့ကသူတို့ထွက်ပြီးတော့ဒါမပြောတာခမားတို့ကိုလုကလန်လှုပ်ထားတဲ့ကိစ္စတွေရှိတယ်အဲ့ဒါ PCR နေစိတ်အမြဲတမ်းကိုလုကလန်လှုပ်တယ်ကိုလုကလန်နှောက်ရက်တယ် PCR နေစိတ်တိတ်မတွေ့ရအောင်ကိုကြည့်တယ်ဒီမှာ PC ကနေစေး PC ကနေစေးเนาะငိမ့်ချိုင်းကောင်စီယူထားတာစကားစားတွေကိုလမ်းကြောင်းသွင်းပေးတယ်စကားစားတွေကိုအကုန်လုပ်ပေးတယ်သူတို့တွေเนาะအကုန်လုပ်ပေးတယ် PC ကနေစေးတိတယ်မလားမျိုးတွေမျိုးသူမျိုးသားတွေเนาะတော်လိုင်းဘတ်တော်သူဘတ်တော်သားတွေတတိထားဖို့အတွက် PC ကနေစေးငိမ့်ချိုင်းကောင်စီကเนาะအမြဲတမ်းကိုလိုကန်လန်ကိုလိုကန်လန်လောက်တယ်အမြဲတမ်းကိုလိုကန်လန်လောက်တယ်ဒီလူတွေပဲ PC ကနေစေးပဲသူတို့တွေပဲစကားစားကိုတရင်ပေးတယ်နော်ဘူရဲ့စေဝါတို့တိုက်လဲသူတို့ပဲနောက်ကွယ်အနေတို့မှာတရင်ပေးတယ်ခဏလေဒီဟိုဟာမှာညှိညှိနေတယ်နော်သူတို့ပဲဘူရဲ့စေဝါတို့စစ်တိုက်လဲနောက်ကွယ်အနေစကားစားကိုသူတို့ပဲတရင်ပေးတယ်ဘူတာပေါလို့စစ်တိုက်လဲနောက်ကွယ်အနေစကားစားကိုသူတို့ပဲတရင်ပေးတယ်။နောက်ပြည်သူဘက်တော့သားတွေဘယ်အဖွဲ့အစည်းမဆိုစစ်တိုက်ကြည့်သူတို့ပဲနောက်ကွယ်အနေစကားစားကိုတရင်အကုန်ပေးတယ်။အကော်လုံး PC ကနေစေးနောက်တဲ့တယောက်ကမြေဩကြကြနောက်တဲ့တယောက်ကမြေဩကြကြစကားစားအကုန်တရင်ပေးတယ်။ဒီကောင်းနေတအောက်စုတယ်ပဲမြေဩကြကြဘာလုံးလုံးအကော်လုံးစကားစားအကော်လုံးတရင်ပေးတယ်ဒီအဖွဲ့တွေကနော်စကားစားကိုတရင်ပေးတယ်နော်ပြန်နောက်တဲ့တယောက်ထက်လင်းဦးလို့ခေါ်တယ်ထက်လင်းဦးမြောက်ရီမျိုးနဲ့ပတ်သက်ပြီးတော့မှအကော်လုံးအားလုံးစကားစားအကော်လုံးသတင်းပေးတယ်နော်စကားစားဘက်ကလူတွေအာကျွန်တော်မလျော့သွားအောင်မလားလမ်းကြောင်းတွေဝင်လာတယ်ဒီကောင်တွေပဲသူတို့လက်ချက်သူတို့အကုန်စီစဉ်ပေးတာလမ်းကြောင်းအသွင်းအထုပ်အကုန်အားလုံးသူတို့ပဲအကုန်စီစဉ်ပေးတာဒီမှာကြည့်အမလေသူတို့စကားစားနဲ့ပတ်သက်ရအကြောင်းတွေပဲအကော်လုံးအားလုံးเนาะသူတို့တွေပဲအကုန်လှုပ်ရှားပေးတာဘာသာပြည်သူကမအောင်လေပြည်သူကစစ်စင်ရေးတခုကမအောင်မြင်ဘူးဆိုလို့ရှိရင်ဘာကြောင့်မအောင်မြင်တာလဲပေါ့ဘာကြောင့်မအောင်မြင်တာလဲဆိုတာကိုပြည်သူလူထုကသုံးသပ်လာပြီးဖော်ထုတ်လာပြီးတည်တည်ကြပ်ကြပ်စီစစ်လာပြီးဒီကောင်းနေမဲ့ဒီအုပ်စုတွေပဲမြောက်ရီမြို့နယ်ပတ်သက်ပြီးတော့မှအကော်လုံးသတင်းတွေပေးတာဒီတော့ကောင်တရားပထမတယောက်က PC ကနေစေးငိအနော် PC ကနေစေးပြီးတော့မြေဩကြော်ပြီးလို့ရှိရင်ဟိုဘက်ကထက်လင်းဦးနော်ပေါင်းစားပေါင်းကြံနေပေါ့ဘိနာကောင်တွေကတော့အားလုံးနော်အားလုံးဘယ်လိုလုပ်လို့ရမလဲပြည်သူလူထုကမအောင်ပြည်သူလူထုအကုန်သိတယ်မသိချင်းရောင်းဆောင်နေတာသဘောပြပြမသိချင်းရောင်းဆောင်တာနော်ပြီးတော့ပြင်ပြင်းနေတဲ့ပတ်သက်တဲ့သတင်းတွေအကောင်လုံးသူတို့စကားစားရှိကိုသတင်းပို့ပေးတယ်အကောလုံးသတင်းပို့ပေးတယ်အားလုံးမြောက်ရီမျိုးစုပို့ဆိုးသေးတဲ့အကောလုံးတို့သတင်းနဲ့အကောလုံးပို့ပေးတယ်အားလုံးအခြေအနေတွေအားလုံးကိုနော်အဲ့ဒါဘာလဲဆိုတော့တကယ်တိုက်နေတဲ့လူတွေကသူတို့ကမပြောရဲတာတော့မဟုတ်ဘူးနော်သူတို့ပြောလိုက်လို့ရှင်အဆင်မပြေဘူးအဲ့တော့သူတို့ကပြောပြတယ်ဘာကြောင့်လဲဆိုတဲ့အရာတွေအကြောင်းအရာတွေအချက်အလက်တွေပြောပြတယ်နော်အဲ့လိုမျိုးအဲ့တော့ကျွန်တော်ပြောပြချင်တာတခုကအဲ့ဒါအကြောင်းပါအဲ့တော့ကင်ပြည်နယ်မှာဒါမျိုးတရှိုးတွေဒလန်တွေရှိပါတယ်နော်စကားဆောက်သတင်းပေးကိုကင်အမျိုးသားကြီးပုံမှန်လည်းမကောင်းဘူးကိုကင်အမျိုးသားကြီးပုံမှန်လည်းသူတို့သစ္စာဖောက်တယ်အသားတွေကလောက်ထွက်ပေါ့အသားတွေကလောက်ထွက်တယ်အဲအဲ့ဒါတွေရှိတယ်ဆိုတော့ဒါကျွန်တော်တို့ပြောပြချင်ပါတယ်နော်အဲ့တော့ကျွန်တော်တို့ကကင်ပြည်နယ်ရဲ့သဘောတဘာဝကဟိုအဖွဲစည်းတာကွဲမယ်အဲ့လက်တွေ့ကြရင်စစ်တေပါတွေကျွန်တော်တို့တိုက်တဲ့ခါကြလို့ရှင်အားလုံးကမြေပြင်မှာစီးလုံးနေ။နော်စီးစီးလုံးလုံးရှိတယ်။အဲ့အဲ့တော့ကျွန်တော်တို့ကအခြေခံသဘောတဘာဝလေးတွေကျွန်တော်တို့ကနားလည်ထားဖို့အတွက်တော့လိုအပ်တယ်။နော်နားလည်ထားဖို့လိုတယ်။ဒါပါလဲတကယ်တကယ်တိုက်လို့ရှင်ဟိုညီညွတ်ကြတယ်ဆိုတော့ကျွန်တော်တို့ပြောပြချင်တာပါ။နော်အဲ့တော့အဲ့မှာတစ်ချက်ပဲဟိုဒီစကားစနဲ့ပေါင်းစားပေါင်းကြံကောင်းနေရသူတို့ကသာအနောက်ရှက်ပေးနေတာကလန်ကလန်ပေးနေတာ။แก 2.8k အများကြီးကျေးဇူးတင်ပါတယ်
ကျွန်တော်တို့လူလဲဆုံပြီဆိုတော့ဆက်ပြောလိုက်မယ်နော်ဒီနေ့ညမှာကျွန်တော်တို့လူမှုကွန်ရက်ပေါ်မှာအဟော့ဆုံးနဲ့အပြန့်အနှံ့ဆုံးသောသတင်းတစ်ပုဒ်ကတော့ဗာလဲဆိုလို့ရှိရင်နော်အဲကျွန်တော်တို့ဒီတန်တွဲမြို့ငပလီပေါ့ငပလီငပတန်တွဲမြို့နဲ့ငပလီမြို့မစင်လေစိတ်ကိုအရခတ်တကအပိတ္တသိမ့်ပိုက်သွားပါပြီရခိုင်ပြည်နယ်တန်တွဲမြို့နယ်ငပလီမြို့မစင်လေစိတ်ကိုအရခတ်တတော်ကဇွန်လ23ရက်နေ့ဒီကနေ့ညနေပိုင်းမှာပဲအပိတ္တသိမ့်ပိုက်လိုက်ပါပြီလို့သိရပါတယ်ခင်ဗျာအကြမ်းမဲ့စစ်ကောင်စီကအခိုင်အမာခက်စစ်ပြင်ထားတဲ့ငပလီမြို့မစင်လေစိတ်နဲ့အဲ့ဒီအနီးကခမရ966တန်ရင်ဌာနချုပ်တွေကိုဇွန်လ20ရက်နေ့တုန်းကထိုးစစ်ဆင်တိုက်ခိုက်တာဖြစ်ပါတယ်ပြီးတော့ညနေပိုင်းမှာပဲအရခတ်တတော်ကလေစိတ်ကိုအပိတ္တသိမ့်ပိုက်လိုက်တာဖြစ်တယ်လို့စစ်စင်ရေးသတင်းအရင်းများသိရှိရပါတယ်လက်ရှိအချိန်မှာတိုက်ပွဲပြင်းထန်ပါတယ်အကြမ်းမဲ့စစ်ကောင်စီစစ်ရှုံးကခမရ966တဲကိုဝင်ပြေးပါတယ်ခုခံနေကြဆဲဖြစ်ပါတယ်အရာကတက်တော်ကပိတ်ဆို့တိုက်ခဲ့လဲရှိပါတယ်လို့သိရပါတယ်ခင်ဗျနောက်တစ်ခုကကရင်ပြည်နယ်အကြောင်းကျွန်တော်ထပ်ပြောပြပါဦးမယ်ကရင်ပြည်နယ်မှာကကြတော့ကျွန်တော်တို့ဒီအာသူတို့ဒီအလုတ်တရားဒီကျွန်တော်တို့ဒီလူငယ်တွေမျိုးဆက်တစ်တရားမြန်မာနိုင်ငံထဲမှာကသူတို့စစ်မှုထမ်းမထမ်းခြင်းဘူးစကားဆိုင်ရဲ့စစ်မှုမထမ်းခြင်းတဲ့အတွက်ကြောင့်လူငယ်တွေအားလုံးအတွက်ခုနားရဖြစ်နေတယ်ခုနားရဖြစ်တဲ့အတွက်ကြောင့်လူငယ်တွေကိုအော်ကြည့်ရှုရတာတွေရှိတယ်စောင့်ထိုင်းရတာတွေရှိတယ်လှုပ်ဆောင်ပေးရတဲ့အရာတွေလည်းရှိတယ်အဲ့တော့လူငယ်တွေကိုအများကြီးအကာအကွယ်ပေးပြီးတော့မှစီရေးပညာသင်ကြားပေးနေရတဲ့လုပ်ငန်းတွေလည်းအများကြီးရှိတယ်ကရင်ပြည်နယ်ကသူကစစ်တခုတည်းတိုက်နေတာမဟုတ်ဘူးဒါကျွန်တော်တို့ကအထဲထဲမှာကျွန်တော်တို့တွေကအတွင်းကြကြဝင်သွားမှသိမှာအတွင်းကြကြမဝင်ကျွန်တော်တို့အဲ့ဒါအရာတွေအဲ့လိုအသေးအခြေခံအသေးစိတ်တွေကျွန်တော်တို့နားလည်မှာမဟုတ်ဘူးအဲ့တော့ကရင်ပြည်နယ်မှာစစ်ကင်းပြည်နယ်တခုတည်းမဟုတ်ပါဘူးကျွန်တော်တို့ကဒီစီရေးတခုတည်းတည်းကိုကုန်ကြစေရှိတာမဟုတ်ဘူးအဲမျိုးဆက်တစ်တွေကိုပြုစုရတဲ့အရာတွေရှိတယ်ပြိုးထောင်ရတဲ့ကုန်ကြစေတွေရှိတယ်တင်တန်းတခုဆိုလို့ရှိရင်အနည်းဆုံးက3လကြာတယ်နော်ကွန်မန်ဒိုတင်တန်းမှာတွဲမယ်ဆိုလို့ရှိရင်အနည်းဆုံး6လကြာတယ်ဒီကုန်ကြစေတွေရှိသေးတယ်အဲ့တော့ကင်းပြည်နယ်မှာအဲ့ဒီကုန်ကြစေတွေရှိတယ်နောက်တစ်ခုကတော်လိုင်းဘတ်တော်သားမိသားစုတွေအကုန်လုံးပါလာတယ်ကလေးတွေလည်းပါလာတယ်အဲ့ဒီကလေးတွေကိုကင်းပြည်နယ်မှာရှိနေတဲ့ကျွန်တော်တို့ဒီအဲဟိုတိုင်းသားခေါင်းဆောင်တွေကကြောင်းပြန်ထားပေးရတယ်။ကြောင်းပြန်ထားပေးရတယ်။အဲ့တော့စစ်တခုတည်းတိုက်နေတာမဟုတ်ဘူး။ပညာရေးမှလည်းတာဝန်ယူပေးနေရတယ်။မျိုးဆက်တတိကိုလည်းပြုစုပြုထောင်ရတဲ့အရာတွေလည်းရှိသေးတယ်။ဟဲ့အဲ့ဒါမျိုး။အဲ့ဒါမျိုးပေါ့။အဲ့တော့ကျွန်တော်တို့တွေကအဲ့ဒါကိုကောင်းကောင်းမွန်မွန်နဲ့ကျွန်တော်တို့ကနားလည်ရမယ်အနေထားမျိုးပေါ့နော်။နားလည်ပြီးဖို့အတွက်ပေါ့။ဟိုစစ်တခုတည်းတိုက်နေတာမဟုတ်ဘူးဆိုတော့ကျွန်တော်တို့ကနားလည်ပေးစီချင်တာ။နောက်စစ်တခုတည်းသွားနေတာမဟုတ်ဘူး။စစ်လည်းတိုက်နေတယ်စကားဆောက်ကိုလည်းပိတ်ဆို့နေတယ်စကားဆောက်ကိုလည်းဟောကျွန်တော်ပြောတာတွေကအမှန်တရားနော်ကင်းပြည်နယ်မှာရှိနေတဲ့ကင်းအမျိုးသားရေးကာကွယ်ရေးတိုင်းတပ်ဖွဲ့တွေဒီအလုပ်တွေအကုန်လုံးလုပ်တယ်အကုန်လုံးလုပ်တယ်ဘယ်အဖွဲ့အစည်းမဆိုသွားကြည့်လိုက်သူတို့စစ်တခုတည်းတိုက်နေတာမဟုတ်ကြောင်းကြောင်းကလေးတွေကြောင်းထားပေးရသေးတယ်ကလေးတွေသူတို့အဲ့ကြောင်းထားပေးရတဲ့ကလေးတွေကကိုရင်သွေးတွေမဟုတ်ဘူးသူများကလေးတွေသူတို့အဲ့ဒါတွေသူတို့ကကြောင်းသွားထားပေးရတယ်ကြောင်းအပ်ပေးရတယ်ပြီးကလေးတွေနေဖို့ထိုင်ဖို့စားဖို့တောက်ဖို့အကုန်လုံးပေးရတယ်သူတို့ကြတော့လေဘလို့လဲသူတို့ရဲ့ယဉ်ကျေးမှုကဘလို့လဲတော့မသိဘူးเนาะအော်ဘုတ်တခုကောင်းလာတခုကသူတို့ရဲ့ဘဝတွေဝင်လာပြီဆိုသူတို့အကုန်လုံးတာဝန်ယူပလိုက်တာအဲ့ဒီတခုကအော်ဘုတ်အရန်ကောင်းတယ်เนาะဘာလို့ကျွန်တော်ရဲ့မျက်စိထဲမှာပဲကျွန်တော်ကအဲ့ဒါတွေးနေတာအဲ့တော့မြေပြင်မှာရှိနေတဲ့ကရင်ပြည်နယ်မှာရှိနေတဲ့တင်မှုနေနဲ့သွားစကားပြောကြည့်လိုက်သူတို့စိတ်ရည်တခုလည်းသွားနေရမှာမဟုတ်ဘူးအာသူတို့မှာတင်နန်းကိုလည်းတာဝန်ယူရတယ်ရှင်နန်းကိုလည်းတာဝန်ယူရတယ်ပြီးတော့အာဟိုဘာလဲကလေးလေးဟလာကလေးလေးကြောင်းထားရတဲ့ကိစ္စတွေကသာသူတို့အကုန်လုံးတာဝန်ယူရတယ်။ပြီးရင်ရှင်နန်းကိုရောက်သွားတဲ့ကိအမျိုးသားကာကွယ်ရေးတိုင်းတပ်ဖွဲ့တွေဘက်မှရှိနေတဲ့လူကြီးတွေရှိရလေ။သူတို့ရဲ့ကလေးတွေကသာနောက်တန်းမှကြံခဲ့ရင်အဲ့ဒီကလေးတွေကသာအကုန်လုံးအဲဘယ်လိုပြောပြမလဲ။တိုင်မှုကအကုန်တာဝန်ယူပြီးတော့မှဂျူးမေးပြည်စုဆောင်ရှောက်ပေးရတဲ့လုပ်ငန်းတွေအများကြီးကြံသေးတယ်။အများကြီးအဲ့တော့အဲ့ဒါလေးတွေကသာအကုန်လုံးအားလုံးကိုကျွန်တော်တို့နောက်ွယ်မှာပေါ့နော်။တာဝန်ယူထားတဲ့ကိစ္စတွေလည်းအများကြီးပဲကြံမှသေးတယ်။နော်အဲ့လိုမျိုးတွေကဆာအများကြီးပဲဟိုတာဝန်ယူထားတဲ့ကိစ္စတွေအများကြီးရှိပါတယ်လို့ဒါကျွန်တော်ပြောပြချင်ပါတယ်အကျွန်တော်အောက်ကနေရွှေရွှေဆိုတဲ့အကောင့်ပိုင်ရှင်ကဘာပြောလဲဆိုတော့နင့်အမေနဲ့နင့်နှမကိုတဲ့ကရင်တိလက်ထဲကိုအပ်လိုက်ပါတဲ့ကျွန်တော်အပ်ပါမယ်ရတယ်ဘာမှဖြစ်ဘူးခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီရဲ့လက်အောက်ကလွင့်ရင်ပူတော်ပျော်သေးတယ်ဘာဖြစ်လို့လဲသိလားကရင်မြေကနေနိုင်ငံတကာဆက်ဆံရေးအကောင်ဆုံးသောနယ်မြေဖြစ်တယ်ပထဝီမြေကြီးကိုပြန်ကြည့်ခင်ဗျားတို့ဘဝတုဒ္ဒပြိုင်မယ်နော်ခင်ဗျားအခုရွှေရွှေဆိုတဲ့အကောက်ပါရှင်ကတူလာပြောပြတယ်နင့်အမေနဲ့နင့်နှမကိုတဲ့ကရင်ပြည်ရဲ့လက်ထက်ဝယ်အပ်လိုက်ပါတယ်ရတယ်ငါအပ်မယ်ကရင်ပြည်လက်ထက်အပ်မယ်ဘာဖြစ်လို့လဲကရင်ပြည်ဒီနိုင်ငံတကာဆက်ဆံရေးအကောင်ဆုံးသောပထဝီနယ်မြေတစ်ခုဖြစ်တယ်ပြန်ကြည့်မင်းတို့နေပြီးတော့မရဘူးနော်မင်းတို့စကားဆန်းနေပြီးတော့မရဘူး
เนาะบุทุตะจั่วว้ามาเมนูดีไลท์แท้โหวินแกเนาะตะบ่ป่าวล่ะอะจนเอาลามะเซเนี่ยเลยจนเอาโหลอัจฉะเนี่ยเล่นแน่ตะกว่าเมนชาปะเลยลาชาปะเลยอะล่ะဆိုလို့ရှင်เมนูกินกินเนมีโหเมนูมันล้วนဆိုလို့ရှင်กินเนมีมาရှိတယ်เมนูสากาตาสากันเนี่ยอกโลนောက်สุบไล่เลยบาผิดโหลนောက်ไม่สุบเลยฮะบาผิดโหลนောက်ไม่สุบเลยชุยๆสุดแล้วอะกองบาရှင်ပြောပြောเมนูเรามาเมนูสากาตาสากันนี่เรามากินเนมีมาโคกัดပြီးတော့มามะยะมะกะอสินแน่เน็งจาสอโคกัดပြီးတော့มาอัชะไม่ရှိนี่นี่ล่ะหล่านตันยะจู้จ่อเต้เรามาอสินแน่ရှိတယ်ติล่ะชุยๆสุดแล้วอะกองบาရှင်งาเนี่ยตะคาได้น้าแลออกပြောไล่มั้ยเตชะน้าน้องเนาะหล่านตันยะจู้จ่อเต้อสินแน่ရှိတယ်กินปีนามาရှိနေเนี่ยเนรุสากาตาสากันอสินแน่ไม่ရှိဘူးลูสกาน้าไม่เลยဘူးยีมินเนี่ยลูสกาน้าไม่เลยဘူးရှင်းလားเนาะသဘောပေါက်လားသဘောပေါက်လားနင်ဘာရှင်းရှင်းနေလဲဟမ်နင်ဘာရှင်းရှင်းနေလဲငါအကုန်လှမ်းမှာเนาะငါအကုန်ပြောမှာရွှေရွှေဆိုရဲအကောက်ပါရှင်နင်ဘာရှင်းရှင်းနေလဲนี่รู้หนีปิ๊ดตันตันจี้ตั่วไล่ตั๊วอกุเฉ็จๆตั่วไล่บะลောက်สิแลหลูตั่วไล่ตบบะตั่วไล่นี่รู้หนีปิ๊ดตันตันจี้บะลောက်สิแลนอกตะคันเมี้ยๆมาตามินุซิตัดป่ายเมียนมาနိုင်ငံมาเบยอย่ามาไม่ชิวเนาะอย่าๆอ้าลองอปิดูป่ายอีเว้ยกูป่ายเนี่ยกูป่ายเนี่ยซุ้มไม่ลงเนี่ยนี่รู้อสู้ยะแลไม่หอบปูตบบะล่ะအစိုးရနေလို့မင်းအောင်လိုက်နိုင်ငံတော်စီမံကောင်စီဘလို့ဖွဲ့စည်းထားတာလဲအဲ့ဒါကိုအရင်လေးလာရွှေရွှေဆိုတဲ့အကောက်ပါရှင်နေမသိငါစီလာခဲ့ငါတင်ပေးမယ်နေရောမင်းအောင်လိုက်နိုင်ငံတော်စီမံကောင်စီဘလို့ဖွဲ့စည်းထားတာလဲဟာရွှေရွှေဆိုတဲ့အကောက်ပါရှင်ဟာတီလာရွှေရွှေဆိုတဲ့အကောက်ပါရှင်မင်းအောင်လိုက်နိုင်ငံတော်စီမံကောင်စီကိုဘလို့ဖွဲ့စည်းထားတာလဲနင်တီလာတီလာလို့ဘုသူတာလဲနားမလဲ ABCD လဲမတက်1 2 3 4 5 6 9 10လဲမသိကာကြီးခါခွေအာထီလဲမရပြင်ငါတို့ရဲ့နေတဲ့မြန်မာလိုက်တဲ့ဝင်လာမှာတော့နေတို့တွေဒီဆောက်ချက်ကကွဲမှာပဲသဘောပေါက်လားမင်းအောင်လိုက်နိုင်ငံတော်စီမံကောင်စီဘလို့ဖွဲ့ထားတာလဲနေမသိမလားမင်းရှုံးတဲ့နိုင်ငံရေးပါတီတွေအကုန်လုံးစုပြီးတော့မှသူဖွဲ့ထားတာနားလဲထားမင်းရှုံးတဲ့ငေါ့လာမစဲနဲ့นี่ง้าวอตวยขอเนี่ยเว้ยป่ะไอ้อตวยขอเนี่ยเว้ยป่ะบูทุฑะเนี่ยเว้ยป่ะชุยๆสู่แล้วสามตัดปีมตัด1 2 3 4 5 6 9 10 90ไม่ตีได้ก่อนตมิตาสุลงป้องอยู่น่ะมา25ปีมาปีได้มีตาสุอภเฝดิตบบ่ป่าวเด้อเนาะ